နေ့သာသနာတော်နေ့2553ခုကောဇာတက္ကရာ1381ခုတဇောင်းမုံလဇံ3ရက်နေ့ညမန္တလေးမြို့ချမ်းရည်သာဇံမြို့နယ်ဒေဝန်အနောက်ကံပလန်အကွက်315ကျီတရားနှင့်တရားရည်လုပ်ငန်းရှင်များကထိန်တော်အသင်းတိုင်း၌ဆင်ရင်ကျင်းပပြုလုပ်အပ်သည်25ကျိန်မြောက်ငွေရတုမဟာကထိန်တော်အကျိုးဓမ္မတပင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်မန္တလေးမြို့ချမ်းရည်သာဇံမြို့နယ်ဒေဝန်အနောက်ဥမ္မောင်းမောင်ဦးတော်ထူထူအောင်သာမောင်သူရိန်ထက်တမီမဆုမြတ်နုမပြည့်မြတ်နုမြက်ခိုင်ပေါင်းတကြားဆက်မိသားစုနှင့်တကားဝတရားစစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောကထိန်လူကအကျိုးကျေးလာအမည်ရသည့်တရားတော်သိတဲ့ရေတရားတော်ရဲ့အမည်ကကဲတစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့ဟာဦးစင်းနေနဲ့ဟောပြောပြတ်တာသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှင်းခိုးကြရအောင်ဦးဇင်းကလင်္ကာလေးများဆိုပေးတဲ့အခါတို့သူတော်စင်များကသုံးောက်စီလိုက်ပြီးတော့ဆိုကြရအောင်ဘုရားကုန်ကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှ िख ခိုးပါဤဖယားဘုရားကုန်ဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှ िख ခိုးပါဤဖယားโอ้
Dukkha-baddhāsa nidukkha-vaya-baddhāsa nivaya. Dukkha-baddhāsa nidukkha-vandu-dhāpe-vipa-nino. Dukkha-baddhā-guyi-sinya-jin-sayi-sinya-jin-do-jāyau-ni-jā-gum-do. Tavi vipani no lungzo miyaswa tatava dhuti. Nidukha sa goyi sinya jen sayi sinya jen ma kinwi ja gondi. Hondu chitya vase gondati. Vaya vada bhiya dana yan advaidva dhuto jayao ni ja gondo. Tavi vipani no lungzo miyaswa tatava dhuti. Nivyasa bhiyadana yan advaidvaidu makinvi jagundi. Hondu chitya vase gondani. Toga bada mimi durabha na udhado adva. So yembu swejin do jayao ni jagundo. Tavi vipani no lungzo miyaswa tatava dhuti. Nidoka sami midurabha na udhado adva. So yembu swejin makinvi jagundi. Hondu chitya vase gondati. Hondu yaku sova dhatisa zagane. Polo adi mitya adha asheng awajo asheng majya gozi gunga chyamma chyamanda vantara munangya bhaze gondati. Kajaranamya dhumma go shikho bhi alondo. Tadava nyale jama jazebo. Chanda jazebo subhambira medha bovira na uzendo ye hobyo vyadda tenjyamugu sa tenjyavazu. Kayaro ye amyiga vyeta ye varale. Kathenduga ajojila amyiyare teyaro. Tidya gongzi ye aumma. Todura zendo a. Vanachyala hobyo vyada tenjya bhimale suye subhaun seje vanachya. Erariga bhalebhyo ye nambade kathen yi naukhan tamay ne parele. Nau nambade kathen hudi re yojiwa. Nau nama dunga kathen kinyin hudi. Parale. Nau nama liga kathen kin naindo kala. Parale. Nau nama ngaga kathen leya dinga yi inga ngava. Re pa ngava. Nau nama chauka kathen khen naindi tingan tomyu. Parale. Nau nama konga kathen khan daindi yahan yi inga napa. Parale. Nau nama shika kathen khen bong asin shimyu. Parashimyu. Nau namba guga kathen khimji do yahan yi ajo ngāvā pa ngāvā. Nau namba dasega kathen alu shindu yadi ajo ngāvā de pa ngāvā. Subhaun lai do bhanachya. Eri sejyagu dhudura zindu a. Hobyo vyadda tenjya bhima chepare. Teya nare suraga. Ti dang liren daman thayin niyo nere mabibu. Ene ane juza nama yara. Pane nama.
ဘာလုံငန်းမဲ့လှုပ်လို့အင်းအားမပါရင်အချင်းကုံတာပဲရှိခဲ့ဝိစ်တိုင်းချစ်သွားတာပဲရှိခဲ့နာရီသာကုံသွားတယ်ဘာမှဘုဒ္ဓတမရတဲ့တရားမျိုးမဖြစ်စေရဘူးကိုကုံနဲ့အချင်းနဲ့ရတဲ့ဘုဒ္ဓတန်အောင်လှုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်တရားနာတဲ့ဒုသူရစင်များတရားနာတဲ့အချင်းမှာရည်ရွယ်ချက်လေးတွေထားထားရမယ်ရည်ရွယ်ချက်နှစ်ပါးထားရဘယ်နှပါးထားရဘာတွေထားရမလဲပြောရင်နံပါတ်1ဘာသာရေးဘုဒ္ဓတရဖို့ဆိုတဲ့ရည်ရွယ်ချက်ထားရဘာထားရဘာသာရေးဘုဒ္ဓတရဖို့ဆိုတဲ့ရည်ရွယ်ချက်ထားရမယ်နောက်နံပါတ်2ကရထားတဲ့ဘာသာရေးဘုဒ္ဓတိုင်းကျင့်သုံးမယ်ဆိုတဲ့ရည်ရွယ်ချက်ဘယ်နှမျိုးနံပါတ်1ကဘာတယ်လဲဘာသာရေးဘုဒ္ဓတရဖို့နံပါတ်2ကရတဲ့ဘုဒ္ဓတိုင်းကျင့်ဖို့ဒီလမ်းစဉ်နှစ်ရက်ကိုကြည့်လိုက်ပထမကသုတရဖို့ဒုတိယကကျင့်သုံးနိုင်ဖို့ဒီလမ်းစဉ်နှစ်ရက်ထဲမှာသုတမရှိပဲကျင့်တဲ့ပုဂ္ဂိုလ်ဒီလမ်းလွဲရတဲ့ဘာဖြစ်တဲ့ကျင့်တော့ကျင့်နေသုတကမရှိတော့လွဲတဲ့နောက်တစ်ခုကဒီပုဂ္ဂိုလ်ဒီကျင့်မယ်လို့ကြံနေဆိုရင်ဘာအရင်ရှိရမလဲပြောရင်သုတ္တအရင်ရှိရမယ်ဘာအရင်ရှိရသုတ္တရောစင်များသံမှုပွဲဖြေတာကိုပဲကြည့်ပေါ့သတ္တငန်းထဲမှာ university ပဲဖြစ်ဖြစ်ဒီဘက်ကစိတ်ကြောင်းနေမှာပဲဖြစ်ဖြစ်ပထမအဦးဆုံးရှိကအရင်သင်ပေးတာဘာလုပ်ပြီးအရင်သင်ပေးတယ်သင်ပေးသွားတာကိုကျောင်းသားကကြည်ညက်အောင်လုပ်တာပြီးသွားရင်သူမှတ်မိမမှတ်မိကိုဘာလုပ်ပြီလဲနေကွန်းထုတ်ပြီဘာလုပ်ပြီနေကွန်းထုတ်ပြီပြီးတော့စစ်ဆေးကြည့်လိုက်တယ်စစ်ဆေးလိုက်လို့ရှင်အဲ့ဒီပုံကိုများသည်စာသင်ငန်းတူပေမဲ့တယောက်နဲ့တယောက်မတူတော့ဘူးအမှတ်ရတာတူရလားတူပါဘူးခင်ဗျာမတူတော့ဘူးတချို့ကဝရှင်အောက်ပေးလိုက်လို့ရှင်ရင်နေကွန်းပြီးသွားတာနဲ့အဖြေသူတို့ကိုဖြေခိုင်းပြီးသွားတာနဲ့တန်းပြီးတော့ပေါ်သွားတယ်လိန်လို့မရတော့တချို့ကကြားတချို့ကအောင်ယုံလေးစီတချို့ကကြတော့ဂုံတူးပါထွက်တယ်ကွာသလားမကွာဘူးလားအေးအဲ့ဓာရီဒီစာသင်ငန်းကွာလို့မဟုတ်ဘူးဆရာကွာလို့မဟုတ်ဘူး attention ကွာတာနော်အာယုံစိုက်မှုကွာရင်အကုန်ကွာတာပဲကွာသလားမကွာဘူးလားအဲ့ဒါကြောင့်ဒုသူရောစင်များလည်းပဲတရားနာဒီမှာထိုင်နေမိမဲ့အတူတူရတယ်လို့ပြောလို့မရဘူးဘာလို့လဲပြောရင်စိတ်ကတယောက်နဲ့တယောက်မတူတူရလားတူပါဘူးအေးအဲ့ဒါကြောင့်ဥစဉ်ရဲ့တရားများကတော့လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနားလို့ရပါတယ်လက်အုပ်ချီခြင်းလည်းရတယ်မချီခြင်းလည်းရအရေးကြီးတာကတော့ဘာအရေးကြီးတယ်လဲလို့ပြောရင်မအိတ်နဲ့မငိုင်းနဲ့စကားမများနဲ့အဲ့ဒါပဲအရေးကြီးတာဘာအရေးကြီးလဲမအိတ်နဲ့မငိုင်းနဲ့စကားမများနဲ့အဲ့ဒါပဲဒီတိုင်းလေးနေပြီးတော့လက်အုပ်လေးချီထားငိုင်းလေအလကားပါလောက်လေးဖြီးထားပြီးတယောက်နဲ့တယောက်တွတ်နဲ့ပြောနေလေအလကားပါပဲအကျိုးရှိရလားအဲ့ဒါကြောင့်ဥစဉ်လည်းပဲ waste time မဖြစ်ချင်းတို့သူတော်စင်များလည်း waste time မလုပ်နဲ့ဟုတ်လားနော်အေးအဲ့ဒါကြောင့်ကြကြနာနာလေးနားလို့ရသလားမရဘူးလားရတယ်ခဲအခုလှူမာကတို့သူတော်စင်များမလှူခင်မှာဒီအလှူနဲ့ပတ်သက်တဲ့ဘုသူတာရှိတဲ့နဲ့မရှိဘဲနဲ့သွားပြီးတော့လှုပ်လိုက်ရင်အဲ့ဒီပုဂ္ဂိုလ်ဒီအလွယ်လွယ်ချော်ချော်ကထိန်လူပဲမဲ့ကထိန်မဖြစ်ပဲနဲ့သင်္ကန်းအလူပစ္စည်းအလူပဲဖြစ်သွားရတယ်အဲဒါကြောင့်ကိုလူရာနဲ့ပတ်သက်ပြီးတော့ဘုသူတရှိဖို့လိုသလားမလိုဘူးလားမှန်ပါဗျာမြန်မာနိုင်ငံမှာလိုက်ပြီးတော့ကြည့်ရင်ဒုက္ခသာသနာနဲ့ပတ်သက်ပြီးဘုရားဘာသာဒီနှစ်မျိုးရှိတယ်ထေရဝါဒဗုဒ္ဓဆင်းရှိတယ်မာယာနဗုဒ္ဓဆင်းရှိတယ်ဒီလိုနှစ်မျိုးရှိတယ်တဲ့ကဒုက္ခကိုကိုယ်တာဘာကိုကိုယ်လဲထေရဝါဒဗုဒ္ဓဘာသာကိုကိုယ်ကိုယ်တယ်ဘာကိုကိုကိုယ်ထေရဝါဒတိစီကံကြီးတယ်ဘာကြီးစီကံကြီးတယ်ခုဦးဇင်းတို့ရဲ့နေနေတဲ့ဘဝကိုကြည့်ကြည့်ခေတ်တွေဘလောက်ပဲပြောင်းသွားပြောင်းသွားဗုဒ္ဓလက်ကလက်ထက်ကခြီးကျင်နဲ့လို့ကြွားကြလေရင်တွေမရှိဘူးရှိလားကားတွေမရှိဘူးယထာတွေမရှိဘူးအဲ့ဒီတုန်းကထုတ်ထားတဲ့စီကံကိုဒီနေ့ကဒီနေ့တိုင်အောင်ထိကြကြနာနာနေရသလားမနေရဘူးလားသီကံကြီးတယ်ဘယ်သူကသီကံကြီးခြေတော်ဝါရကသီကံကြီးတယ်အဲ့ဒါကြောင့်သီကံတွေကိုဘောင်တတ်မှတ်ပေးတာ
ဘယ်လူပဲလူလူစွန်းစားဆိုရင်လေစွန်းစားနဲ့ပတ်သက်ပြီးဘယ်လိုလူရမယ်ရတော့ဘာအကျိုးတွေရကထိန်လည်းပဲအဲ့ဒီအတိုင်းပဲကထိန်လူကျင်နေဆိုရင်စီကံဘယ်လိုသတ်မှတ်ပေးထားလဲအင်္ဂါနဲ့ညီရင်ဘာအကျိုးတွေရမယ်သတ်မှတ်ပေးတာမရှိဘူးလားရှိတယ်အေးအဲ့ဒါရှိနေတဲ့ဒီစီကံများကိုကိုကကြိုပြီးတော့သိထားဖို့လိုတာပေါ့အဲ့ဒါကြောင့်ဘာပဲလူလူမြန်မာနိုင်ငံမှာခုလူကြတယ်ကျောင်းတကားတွေမရှိဘူးလားအေးအဲ့ဒါဆိုရင်ကျောင်းအင်္ဂါတွေကိုကသိရမြို့နယ်ဘလောက်ဝေးတာကဘလို့ကောင်းတဲ့ကျောင်းဒီလိုကျောင်းလှူလိုက်တဲ့အတွက်ကြောင့်ရတဲ့အကျိုးတွေကဘာအကျိုးရှင်းရှင်းလင်းလင်းလေးသိပြီးတော့သိင်လူရင်လည်းပဲသိင်နဲ့ပတ်သက်တဲ့အကျိုးတရားတွေနားလည်ဖို့ကထိန်လူရင်လည်းပဲကထိန်နဲ့ပတ်သက်တဲ့တရားကိုကြကြနန္နသဘောတရားနားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ကထိန်လူကြတယ်ကထိန်လူကြတယ်ဆိုတဲ့အပိုင်းမှာမြင့်မြတ်တာကတော့သိကြတယ်ဘာကသိကြမြင့်မြတ်တာကတော့သိကြတယ်ဒါပေမဲ့တချို့အသင်းတွေသွားပြီးတော့ကြည့်ရင်ကထိန်အင်္ဂါနဲ့မညီကြဘူးတချို့အသင်းတွေသွားပြီးတော့ကြည့်ရင်ကထိန်အင်္ဂါနဲ့ညီတယ်ဒုသူရစင်တို့ရဲ့ခုဒီအခွက်စည်းကနေလှုပ်တဲ့ကထိန်ကတော့ကထိန်အင်္ဂါနဲ့ညီဖို့လိုသလားမလိုဘူးလားလူတွေကထိန်နဲ့ပတ်သက်တဲ့စီမင်းစည်းကမ်းတွေကြကြနန္နာသိထားပြီးတော့လူရင်အဲ့ဒီပုဂ္ဂိုလ်ဒီပို့ပြီးတော့အကျိုးရှိတာဗောဟုတ်သလားမဟုတ်လားအေးဥစဉ်တို့ကတော့လိုက်ပြီးတော့ကထိန်တွေကိုကြည့်မန္တလေးမှာဥစဉ်တို့နေတာလည်းပဲတက်တန်းကကြာဗောနှစ်တွေကိုအများကြီးဖြစ်နော်မန္တလေးသားမဟုတ်တာတမယ်ပဲကိုနှစ်သားကစရောက်နော်အခုချိန်ထိဥစဉ်တို့ဒီမန္တလေးမှာဘယ်မြို့မှမပြောင်းဘူးပဲနဲ့နေနေတဲ့ပုဂ္ဂိုလ်တွေဆိုတော့မန္တလေးရဲ့ကထိန်အကြောင်းကတော့ကောင်းကောင်းသိတယ်ဟုတ်လားကထိန်မန္တလေးမှာပေါ်သလားမပေါ်ဘူးလားပေါ်ပါပါဘုရားပေါ်တယ်နော်ဦးဇင်းတို့နန်းလေးလည်းပဲကထိန်နေကျင်းပတဲ့ပုံကိုယ်တွေပေါ်တယ်ဒါပေမဲ့စာလေးတွေသွားပြီးတော့ဖတ်ကြည့်လိုက်ရင်မန္တလေးမပါဘာမပါဘူးလဲမန္တလေးမပါဘူးတောင်ကြီးမြို့ရှိဘယ်ကျောင်းတိုက်သို့သွားရောက်ပြီးတော့လှူဒန်းမှာဖြစ်ပါတယ်သခိုင်းမြို့ရှိဘယ်ကျောင်းကိုသွားပြီးတော့လှူဒန်းမှာဖြစ်ပါတယ်ဟုတ်လားနော်မေမျိုးရှိဘယ်ကိုသွားပြီးတော့လှူဒန်းမှာဖြစ်ပါလေဟိုချောင်းသာထီတောင်သွားလှူကြတာနော်ချောင်းသာဟိုဆက်ဆဲကန်းချီလို့အဲ့ဒီငပလီကန်းချီကိုသွားပြီးတော့လှူဒန်းမှာဖြစ်ပါလေဆိုတော့မန္တလေးဖုန်းကြီးကတော့ဘာပဲအရသာပါတော့ဆိုတော့နော်တခါလေးပွဲထည့်ရင်တော့ပွဲကြည့်ရတယ်ပေါ့နော်တီဝိုင်းလေးပါရင်တီဝိုင်းကြည့်ရတယ်သင်ငန်းမရဘာမရဘူးလဲသင်ငန်းမရဘူးဒါပဲရှိတယ်နော်မန္တလေးမြို့မှာကျင်းပကြတယ်အရှူအရှူနဲ့ကထိန်ပွဲနေကြတော့ကားတွေပေါ်တင်ပြီးထွက်သလားမထွက်ဘူးလားထွက်တယ်အဲ့ဒါကိုပဲဦးဇင်းတို့တော့ငကိုယ်လုံးကတပိတ်ပိုက်ပြီးတော့ဩသွားကြပြန်ပြီတပွဲဩသွားပြန်ပြီဟေ့တပွဲဩသွားပြန်ပြီဟေ့တပွဲခရီးကြီးတိုက်မှာဦးဇင်းတို့15နှစ်ကြာကထိန်သင်္ကန်း300ပဲရဘူးဘယ်နှခါပဲရဘူးကထိန်သင်္ကန်း300ပဲရဘူးလေဝါသူသင်္ကန်းကတော့တစ်ခါမှမရဘူးဘာမရဘူးဝါဆိုသင်္ကန်းကတခါမှမရဘူး။ဘယ်ဖုန်းကြီးတွေစီမှာပေါ်တယ်လဲလို့ပြောရင်နာမည်ကြီးကြီးဖုန်းကြီးတို့၊ဓာတ်ရိုက်ဓာတ်ဆင်ဖုန်းကြီးတို့အဲ့ဒီနေရာတွေကြတော့ပေါ်တယ်။သင်္ကန်းတွေဒုနဲ့ဒေနဲ့အခန်းထဲသွားကြည့်၊ဖွင့်ကြည့်နော်။သင်္ကန်းဆိုင်တောင်ဖွင့်လို့ရတယ်နော်။ဆိုင်ဖွင့်လို့တောင်ရတဲ့အစ်မရှိ။စာသင်သားတန်ခါမှာတော့ကိုယ့်ရဲ့စာအုပ်လေးစုပ်ပြီးစုပ်ပြက်သင်္ကန်းကစုပ်ပြီးစုပ်ပြက်နေအဲ့ဒါနဲ့တင်လဲပတ်ပြီးတော့မန္တလေးမြို့မှာဦးဇင်းတို့တော့ကျင်လည်ခဲ့ရတယ်ဟုတ်လားเจ้าမဟုတ်ဘူးဒုဒကာများရဲ့ကထိန်လဲမေ့ကြည့်ရတယ်ဘယ်မှာခင်းမှလဲဘယ်တိုက်ခင်းမှအောင်ချမ်းသာ62လမ်းကအဲအဲ့ဒါမျိုးဖြစ်ရအောင်ချမ်းသာစတင်လိုက်ပြီနော်ဆရာတော်ရဲ့စွန့်အားကိုသွားကြည့်အဲ့ဘုန်းကြီးရဲ့ထုတ်ပတ်ဒီသိလားသိလားမြန်မာနိုင်ငံမှာရှိတဲ့ဝတံတကာထဲမှာနော်ဝတံတကာတော့သိလားအဲအဲ့ဒါဆိုမိုးလင်းမှသိကြရဟုတ်လားအကုန်မသိကြည်တယ်ဘုန်းကြီးတော့မြင်ဘူးလားဟာအဲ့လိုဆိုပြန်ကြအကုန်လိုက်ခဲ့အောင်ဟုတ်လားအဲ့ဘက်ကပတ်ပြန်လိုက်ရအေးအဲ့ဒါဆရာတော်ရဲ့ဘွယ်ကဥက္ကေတရဘယ်သူလဲလဲမြန်မာနိုင်ငံမှာဝတံတကာရကြတဲ့တန်ဃာတော်များထဲမှာသက်ရှိခင်ရှာနှစ်ပါးပဲကျန်တော့လားရထားတာကလည်းဥစဉ်တို့၉ပါးလောက်ပဲရှိသေးတာနော်အဲ့လောက်ပဲရှင်တာပဲနှစ်ပေါင်း၁၀၀ကျော်အတွင်းဘယ်လောက်တွင်လဲ
တရားကျော်အတွင်းထဲမှာအဲ့ဒီခုံကြီးတည်တပါးပါဝင်တတ်တော်ဘာမှသိဘူးဓာတ်မကြည့်သေးဘူးစာတော်လို့နော်အေးအဲ့ဒါဝတ္တန်တကဆိုတာကမန္တလေးပရိယတ်တိအသိဉာဏ်မရှိဘူးလားဘယ်နှလေးဘယ်နှလေးဟမ်အဲ့ဒါလည်းကောင်းကောင်းမရှင်းကျင်ဘူးလား35လမ်းအတိုင်းဆင်းလာတဲ့အခါကျတော့နော်တို့84လမ်းရောက်ရော84လမ်းရဲ့အနောက်ဘက်ကတပြားဆင်းလိုက်တဲ့အခါ85တောက်မှမရှိဘူးလားအဲ့ဒါပရိယတ်တိသာသနာဟိတအသင်းမြန်မာမှာအခက်ဆုံးသောစာမူဝဲကဘာမှာအခက်ဆုံးသောစာမူဝဲနော်ဒီနှစ်ခုဖြေခဲ့တဲ့ဘွဲမှာဦးဇင်းတို့အဲ့ဒီမှာသွားပြီးတော့အောင်းတဲ့တန်ဃာတော်များအားဂုံပြုတဲ့အနေနဲ့တရားသွားပြီးတော့ဟောရတယ်ဖြေတဲ့တန်ဃာသည်208ပါးဖြေဘယ်လောက်ဖြေလဲ4ပါးအောင်ဘယ်လောက်အောင်လဲ4ပါးအောင်နဲ့အဲ့ဒီမှာဝတ္တန်တကမပါဘူးဘာမပါဘူးလဲဝတ္တန်တကရဲ့သဘောတရားကသမုပ္ပွဲကနှစ်ဆင့်ရှိဘယ်နှဆင့်သာသင်တန်းရဲ့သာချတန်းရဲ့ပြောကြည့်ပါဦးအဲ့ဒီသာသင်တန်းကိုဒီနှစ်ဝင်ဖြေလိုက်တယ်ဒါလိုက်တန်းအောင်သွားတယ်နောက်နှစ်ကိုသာချတန်းဖြေတယ်3ချမ်းဖြေရတယ်ဘယ်နှချမ်းဖြေရအဲ့ဒီ3ချမ်းကိုဝန်ကျင်စာအုပ်90လောက်နဲ့ပတ်ချလဲထားတယ်ဘယ်အုပ်ရဘယ်လောက်နဲ့90လောက်နဲ့ပတ်ချလဲထားတဲ့စာအုပ်3ချမ်းကိုဝင်ပြီးဖြေလိုက်လို့3ချမ်းလုံးတစ်နှစ်ထဲပြီးသွားတယ်ဒီဘက်ကစာသင်တန်းကလည်းတစ်နှစ်ထဲစာချတန်းကလည်းတစ်နှစ်ထဲတန်းပြီးတော့ပြီးသွားရင်နော်စာချတန်းမှာကျန်ရင်3ချမ်းတစ်ခါတည်းပြီးသွားတယ်တန်ဃာကိုအဲ့ဒီအသင်းကနေဝတ္တန်တကဘွဲ့ကတ်တယ်ဘာကတ်အေးဥဆောက်ပန်းလို့အဓိပ္ပာယ်ထိတ်ဆုံးကပန်းပေါ့ပြောမယ်ဆိုရင်နော်အဲ့ဒီဝတ္တန်တကဆိုတဲ့ဘွဲ့ကိုကတ်တော့ဒီဘွဲ့ကိုအဆောက်ဆုံးရတဲ့ဆရာတော်ဒီတို့သူတော်စင်များအများကြီးညိုရတဲ့လေးစားရတဲ့ဥစဉ်တို့လည်းပဲကြီးညိုရလေးစားရတဲ့မင်းကွန်းဆရာတော်ကြီးကစရခဲ့တာဆရာတော်ကြီးကသတင်းတန်းသတ်ချတာဒါလိုက်အောင်တော့ပေးเสียရဘွဲ့မရှိဘူးဖြစ်အဲ့ဒါနဲ့အသစ်ထွင်ပြီးတော့ပေးလိုက်ရဝတ္တန်တကာပါတယ်လေအေးအဲ့ဒီဝတ္တန်တကာဘွဲ့ရထားတဲ့တန်ဃာတိခုမြန်မာတနိုင်ငံလုံးမှာတက်ရှိခြင်းရှားနှစ်ပါးပဲရှိဘယ်နှပါးပဲရှိတပါးကဒေါက်တာကုမာရာဗိဝန္တကြားဘူးလားဒေါက်တာကုမာရာဗိဝန္တဝတ္တန်တကာတိရောမနေတဲ့ဂိတ်ကကုန်းနေတာဟုတ်လားနော်ဝတ္တန်တကာရဲ့နောက်ကဘာပါသေးသီရောမဏိအဲ့ဒီသီရောမဏိကျတော့တနိုင်ငံလုံးမှာတပါးပဲရှိတယ်ဘယ်သူပဲရှိတယ်တပါးပဲရှိတာသီရောမဏိဆိုတာ၉ကျန်းလုံးကိုတစ်နှစ်ထဲပြီးတာဘယ်နှကျန်း၉ကျန်းလုံးကိုတစ်နှစ်ထဲပြီးတယ်မြန်မာလူမဖြေရအောင်ပါဠိလူကြီးတဲ့အကုန်လုံးပါလို့လေပါဠိလူကြီးတဲ့မိတာလဲပါဠိလူဖြေရင်လဲပါဠိစကားလုံးပဲသုံးပြီးတော့အကုန်ဖြေရအဲ့ဒါကိုခုနဒေါက်တာကုမာရာဘိဝန္တဆရာတော်ဘုရားကြီးကတစ်နှစ်ထဲလဲပြီးတယ်ပါဠိလိုလဲပဲပြီးတယ်အဲ့ဒါကြောင့်မို့နော်ဒီဘက်ကဆရာတော်ကြီးကိုသီရောမဏိဘွဲ့ဘာဘွဲ့ဟမ်အဲ့ဒီဘွဲ့ချင်းမြင့်ထားတာအဲ့ဒါကသီရောမဏိကမြန်မာနိုင်ငံမှာမြန်မာလည်းမဟုတ်တကဘာလုံးမှာတပါးပဲရှိတာနော်အဲ့ဒီတပါးပဲရှိတာခုဝတ္တန်တကာကနှစ်ပါးရှိတယ်ခုနဒေါက်တာကုမာရာဘိဝန္တရဲ့ဒီဘက်ကဆရာတော်ဥကေတရဒုသူတော်စင်များခုခင်းမဲ့တိုက်ကဆရာတော်တကဘာလုံးမဲ့ဘယ်နှပါးပဲရှိလဲအဲနှစ်ပါးပဲရှိတာအဲ့လိုမျိုးတိုက်ကိုရွေးရလိမ့်မယ်ဟုတ်လားနာမည်ကြီးကြီးစာမလုတ်ဘာမလုတ်ဟန်ပြနေတဲ့တိုက်မျိုးမရွေးရဘူးအဓိကရွေးရမှာကစာလုတ်တဲ့တိုက်ကိုရွေးရမယ်ဘာကိုရွေးရစာပေလုတ်တဲ့တိုက်ကိုရွေးရမယ်သဗ္ဗေလုတ်တဲ့တိုက်ကိုရွေးသောအဖြစ်အဲ့ဒီသဗ္ဗေလိုက်ထဲမှာရှိကြတဲ့တန်ဃာတော်များမချမ်းသာဘူးလားချမ်းသာတယ်ငကူတော့ကဦးဇင်းတို့ဖျားကြီးတိုက်အဲ့ဒါမျိုးရွေးတဲ့လူမရှိဘူးဟုတ်လားအဲ့ဒါကြောင့်မို့ပီပီတီတီပဲခက်ဆက်ဆုပ်နေဦးဇင်းတို့နေကြထိုင်ကြရတယ်တိတဲ့အတိုင်းပဲကိုတော်ကလာကြတဲ့ပုံကိုယ်တွေဆိုတော့သိပြည့်စုံနေဆိုတာမရှိဘူးဟုတ်လားကျွေးတာမွေးတာတောင်မြို့ကပုံကိုယ်ကကျွေးမွေးထားလို့ဟုတ်လားအဲ့ဒါမျိုးနဲ့တိဆောက်လာခဲ့ကြတဲ့ဘဝခုဒီမှာကြည့်လိုက်တော့တို့သူတော်စင်တို့ကထိန်ခင်းတာအဲ့ဒီတိုင်ဆိုတော့ဝန်တာပြရမကောင်းလားအေးအဲ့ဒါတိုက်ရွေးချယ်မှုကတော့တကယ်မှန်သွားပြီဟုတ်လားနော်ခုသွားပြီးတော့ကြည်လိုက်ရင်တော်တော်များများရွေးချယ်ကြတဲ့ကထိန်ရွေးတဲ့ကျောင်းတိုက်ပြီးဘယ်လိုကျောင်းတိုက်မျိုးတွေကိုတော်တော်များများရွေးကြတယ်လဲပြောရင်နံပါတ်1ပေါ့
နော်အဲ့ဒီတိုက်ပြီအဲ့ဒီကြောင်းဒီကျေကျေပြန့်ပြန့်တဲလို့ခိုးလို့ရမရဟုတ်လားယွေးကလေးကကတိနဲ့မဆိုင်တာယွေးတာနော်ဒါလေကျေကျေပြန့်ပြန့်တဲလို့ခိုးလို့ရမရနော်နံပါတ်1ကအဲ့ဒီမှာကတိခင်းလို့ရှိရင်ဘုန်းကြီးကအရက်တော့ခွင့်ပြုမပြုဟုတ်လားဘာတော့ခွင့်ပြုမပြုအရက်တော့ခွင့်ပြုမပြုနောက်နံပါတ်3ကဖဲရိုက်လို့ရမရဘာနဲ့ယွေးလဲဖဲရိုက်လို့ရမရကျောင်းနဲ့ယွေးချေပုံစနစ်ကောင်းသလားမကောင်းဘူးလားကောင်းပါဗျာအဲ့ဒါသာသနာ့ကွယ်မဲ့ယွေးချေနေတယ်ဘာယွေးချေနေလဲသာသနာ့ကွယ်မဲ့ယွေးချေနေတယ်တခູ່မှအသိမြင်တာမပါဘူးဟုတ်လားနော်တစ်ကတဲခိုလို့ကျေကျေပြတ်ပြတ်ရှိမရှိတယ်ဘာမှမဆိုင်ဘူးဝီနီးနဲ့ဆိုင်လားမဆိုင်ဘူးအရက်တော့လို့ရမရဆိုင်လားမဆိုင်ဘူးနောက်ဒီဘက်ကဖဲရိုက်လို့ရမရဆိုင်လားအဲ့ဒါမျိုးကြီးမဖြစ်ပါစေနဲ့တို့သူတော်စင်များရဲ့ခုကထိန်သည်တက်တန်းလည်းပဲအကြာကြီးရခဲ့ဘလောက်ရသွား25နှစ်နဲတဲ့အင်အားမဟုတ်ဘူးဟုတ်လားနော်အဲ့ဒါကြောင့်ကထိန်နဲ့ပတ်သက်ပြီးတော့စီးစနစ်လေးတကြသိဖို့ရအတွက်ဥစဉ်ကတရားကောင်းစီရွေးထားတယ်ဒီကထိန်များကပြင်ရင်ဥစဉ်ကသတ်မှတ်ထားတာရှိတယ်ပထမဦးဆုံးစပင်းတဲ့နှစ်ကိုကထိန်တရားဟောတယ်ဒုတိယနှစ်ဆိုရင်တော့မဟောတော့ဘူးပထမဟောထားတဲ့တရားမှမသိရင်နောက်နှစ်ဟောလဲသိမှာမဟုတ်တော့ဘူးအဲ့ဒါကြောင့်စပင်းတဲ့နှစ်ဆိုရင်ကထိန်တရားနောက်နှစ်ဆိုရင်တော့ပြုပြင်ရေးတရားအဲ့ဒါမျိုးတွေသွားနော်ခုဒီမှာကျတော့ဒီအဖွဲ့ကစပြီးတော့ပင့်တဲ့နှစ်ဖြစ်တဲ့အတွက်ကြောင့်ဘာဟောလဲအဲအဲ့ဒါကိုယ့်ရဲ့ဒီ25နှစ်မြောက်မှာဟောထားတဲ့အဲ့ဒီတရားပြန်ပြန်သာနာကထိန်နဲ့ပတ်သက်လို့အစုံပြောပြထားနော်ဒီမှာကြည့်လိုက်တရားကောင်းစီဘာပေးတာလဲကထိန်လူကယူကြည်လားတဲ့ပြောကြည့်ပါဦးဗါတယ်လေအဲ့လို့ဆိုတော့ကထိန်ခင်းတဲ့တို့သူတော်စင်များသည်ကြာကြာနာနာဝီနိစည်းကမ်းများနဲ့အညီလူမဲ့တမ်းမဲ့ဆိုရင်အကျိုးကြီးသလားမရှိဘူးလားအကျိုးကြီးတယ်အဲ့ဒါကြောင့်ကထိန်တကာလူတိုင်းဖြစ်ခြင်းများနော်အေးကထိန်တကာတွေဖြစ်ခြင်းများတယ်ကတိန်တကကျိုးစားပန်းစားနဲ့ရှားကြတယ်ပြီးသွားတဲ့အခါသွားပြီးလှူဒန်းကြတာမရှိဘူးလားအဲ့ဒါမျိုးတွေလုပ်ပြီးတော့လှူဒန်းကြတယ်ဟုတ်လားဒီနန်းလေးမှာလှူဒန်းတယ်ဆိုတဲ့ပိုင်းမှာနော်ဟာရှင်ဘုရားတို့တုန်းကတော့မြူတယ်မလှူလို့ပြောတယ်ဘုရားအရှင်ဘုရားကတော့အခုကတိန်ခင်းတာဘယ်ခင်းလို့လို့မေးเสียရှိဦးစင်းလည်းပဲမနေ့ကမှပြန်ရောက်တာဟုတ်လားကတိန်ခင်းပြီးပြန်လာတာ၄ရက်ကြာတယ်ပေါ့၄ရက်ကြာတယ်ဆိုတော့ဥစဉ်တို့ယွေးတာကတော့ရှားတဲ့နေရာယွေးတာဘယ်နေရာယွေးရှားတဲ့နေရာယွေးတယ်အရင်နှစ်ကချင်းပြင်းတယ်မြောက်ပိုင်းကိုယွေးတယ်ဟာခါထန်တလန်ဖလန်ဆက်ချစ်ကြောင်ခင်းတယ်ဒီနှစ်ခင်းတဲ့အခါကျတော့ဥစဉ်တို့ချင်းပြင်းတယ်တောင်ပိုင်းကိုယွေးတယ်တောင်ပိုင်းမှာကျတော့ဌာနတွေရှိတယ်မင်းတက်ဘ ਹੁ ဌာနမတူပြီဘ ਹੁ ဌာနနောက်ဒီဘက်ကကံပက်လက်ဘ ਹੁ ဌာနပလဝဘ ਹੁ ဌာနဆိုအဲ့ဒါမျိုးရှိတယ်တဲ့ကတန်ဃာအများဆုံးဖြစ်တဲ့ဥစဉ်တို့မင်းတက်ဘ ਹੁ ဌာနကိုရွေးလိုက်လက်အောက်ခံကြောင်ပေါင်း55ကြောင်ရှိဘယ်နှကြောင်ရှိအေးအဲ့ဒီ50နဲ့5ကြောင်ဒီ55ကြောင်ကိုတည်ပြီးတော့အရန်တန်ဃာနဲ့ဆိုရင်အပားတရားပေါ့အပားတရားအခုအဲ့ဒါလှူပြီးတဲ့ပြင်ကိုပစ္စည်းပိုနေတာနဲ့နောက်ထပ်နှစ်ဌာနပါတိုးပြီးတော့ဥစဉ်တို့လှူခဲ့တယ်လှူတာကတပားကိုသင်္ကန်း5စုံပြီးလှူတယ်သင်္ကန်း5စုံပြီးရတယ်ဆောင်6ထည်စီရတယ်ဆန်3တင်းစီရတယ်စီ5ဗိတာရတယ်ငွေ2000ပါတယ်တူလီမူလီကတော့အများကြီးပေါ့ဥစဉ်တို့ရဲ့စွမ်းအားမဟုတ်ဘူးနော်ဘုရားဘာသာတွေရဲ့စွမ်းအားဘာရဲ့စွမ်းအားဘုရားဘာသာတွေဝိုင်းဝန်းပြီးတော့လှူဒန်းလိုက်တဲ့သင်္ကန်းများနဲ့ဥစဉ်တို့သွားပြီးတော့လှူလာကြတယ်နော်အဲ့ဒီကပြီးသွားတဲ့ကလှူတော့ပစ္စည်းတွေကဘုံဘော်လောသိပ်ပြီးတော့ဖြစ်နော်အဲ့ဒါများနေတာနဲ့နောက်တစ်ဌာနတိုးပြီးတော့ရှောက်ထားတယ်မတူပြီဌာနမတူပြီကသာသနာပြုဌာန17ဌာနရှိတယ်အဲ့ဒီ17ဌာနကိုလည်းပဲဦးဇင်းတို့သင်္ကန်း3စုံစီနဲ့တစ်ခါပြန်ပြီးတော့လှူဒန်းတယ်အဲ့ဒါလှူလည်းပဲဒီဘက်မှာသင်္ကန်းကအများကြီးကျန်နေတယ်ကျန်တာနဲ့ဦးဇင်းတို့နောက်ဆက်တစ်ဌာနကိုလှမ်းပြီးတော့ချိတ်ကြည့်လိုက်တော့အဆင်ပြေသွားတယ်အဲ့ဒါနဲ့ကံပက်လက်ဌာနကိုလှမ်းပင်ပြီးတော့သင်္ကန်း3စုံစီနဲ့လက်ရှိအင်ကြီးပေါ့နော်အင်ကြီးဆိုလို့အကြောင်ကြားတယ်မဟုတ်သင်္ကန်းရောင်ပေါ့နော်သင်္ကန်းရောင်အင်ကြီးဒါနှစ်ထဲစီနဲ့ဥစဉ်တို့အဲ့ဒီဌာနတွေကိုလည်းသွားပြီးတော့လှူဒန်းခဲ့ကြ။သွားရေးလာရေးခက်ခဲချက်ကလည်းကန်းကုန်နေဟုတ်လား။ဒီကအသွားဘာတွေဖြစ်တုံးဆိုတော့ကြောက်ထုဆိုတာကဟုတ်ပဲမင်းတက်နဲ့18မိုင်ဝေးတော့လား။
ऐ नाम याद है खा जरो ये रिगा डाउन जा ये सो रहा है तराये चिंगल लंग अकों पैचा बोलो ऐ लंग उसे लो वालो मैया रो हो बगा सेजू बगा नी पियां बिरो पाया पोंगमान डांसो में मन्ना गाना ये ट्वाइन मेंटा गुन या न्यानी गाना ये लाओ याद है हो बगा नी पियां बिरो उसे लो ट्वाइट अच्छे देखो लंग माते ชอบซีเหล่าเนี่ยอุเซนโนตั้งซีပြီးတော့ထွက်ကြတယ်ပစ္စည်းများတို့အရင်ပို့ထားလိုက်ဟမ်အဲ့ဒါမျိုးသွားတော့အဲ့ဒီကနေပတ်ပြီးတော့သွားရတော့ညတနာကြီး9မှာဟိုမှာရောက်တယ်နော်တခြားလုံးအဲ့ဒါမျိုးဖြစ်ပြီးတော့ဟိုမှာလဲရာသီဥတုကတော့တော်တော်အေးတယ်ပေါ့နော်တော်တော်အေးတယ်ဒါပေမဲ့ပြောစရာကောင်းတာကယူယူသာသာလေးတွေကြီးတယ်အကုန်လုံးကလူကြတော့ဥเซนโนမင်းတက်မျိုးမှာရှိတယ်ဘုရားဘာသာအကုန်လုံးနှီးပါလူ
အဲ့ဒါဒီတရားဝဲရှိသေးတယ်မိမမိပါမလားကျမ်းမာရေးမဖောက်အောင်လဲတော်တော်ထိညူရနော်ဦးဇင်းတို့ပြန်လာတဲ့အခါကျတော့ရှင်မယားမြတ်ဟိုဘက်ကပတ်ရင်တော့တိတ်နောက်ကျနေလိမ့်မယ်အဲ့လိုဆိုတော့တပည့်တော်တို့ကနေဝိုင်းဝန်းကူညီပါမယ်ဆိုပြီးတော့အဲ့ဒါအဲ့ဒီဘက်မှာရှိကြတဲ့တာဝန်ကျကြတဲ့ပုဂ္ဂိုလ်များကနေပြီးတော့တရားအစ်စ်ထိုးပြီးနော်အဲ့ဒီတဲမှာတရားအစ်စ်ထိုးပြီးတော့သူတို့ရဲ့အစီအစဉ်အတိုင်းနော်တရားတပည့်ကြီးအဲ့ဒါကားကိုတက်ပြီးတော့ဟိုဘက်ဘေးကိုပြန်ဖြတ်ပြီးအပြန်ကြတော့ဦးဇင်းတို့၄နာရီလောက်မနက်ကအစောထွက်ပြီးတော့ညနေ၄နာရီလောက်မှာပြန်ပြီးတော့ရောက်တယ်အဲ့ဒီဌာနတွေကိုသွားပြီးတော့ကထိန်ခင်းရတာစိတ်ချမ်းသာစရာလေးတွေကတော့တော်တော်ကောင်းတယ်ဘာလို့လဲပြောရင်လာတဲ့တန်ခါသွားပြီးတော့ကြီးလိုက်ရင်လဲထွိတ်နဲ့ဖိတ်နဲ့တမမပါရွှေမျက်မှန်တပါးမှမပါဘာမျက်မှန်မပါပလတ်စတိတ်မျက်မှန်တော့မနေဟုတ်လားနော်လာတဲ့တန်ခါများအဲ့ဒါပင့်လာတာကိုကြည့်လိုက်တဲ့အခါကျရှင်မယဘလောက်လာခဲ့ရတပည့်တော်3ညအိတ်ဖေယားရှင်မယဘလောက်လာခဲ့ရတပည့်တော်1ညအိတ်ဖေယားရှင်မယဘလောက်ကြာတပည့်တော်4ရက်သွားမှရောက်တာဖေယားအဲ့ဒါမျိုးလေးကြည့်တယ်ဟုတ်လားနော်အဲ့လိုဆိုတော့တူတူတန်တန်လေးအဲ့ဒါမျိုးလေးလည်းလုပ်လို့မရဘူးလားတို့သူတော်စင်တို့ကိုအဲ့ဒီဘက်တွေလိုက်ခင်းခိုင်းတာမဟုတ်ဘူးဒီမှာရှိတဲ့လူတွေကမြို့တွေကတန်ခါကိုစုံအောင်သိအောင်ခင်းတင်နေဦးဇင်းတို့ဘုန်းကြီးဆိုတာကကထိန်ခင်းတာရှားပါလားမရှားဘူးလားဟမ်ကထိန်ခင်းတာရှားတယ်ဘုန်းကြီးကခင်းတယ်ဆိုတာကတော့နည်းပါတယ်အေးဘုန်းကြီးအချင်းချင်းဘာလို့ပြန်လုပ်ပေးနေရတာလဲလုပ်တဲ့ပုံကမရှိလို့ပေါ့ဦးဇင်းတို့ကနှစ်ပါးပဲအဲ့ဘက်ကလုပ်နေကြတယ်နော်ဆရာတော်ဥဒိခအဲ့ဒီမှာလုပ်တယ်နောက်ဒီဘက်ကဦးဇင်းတို့ ਨੇ 22 နှစ်အတွင်းထဲမှာဒါဦးဇင်းရဲ့ကထိန်ဒီအကြီးကျယ်ဆုံးနဲ့ဟုတ်လားနော်တပါးမှအဲ့လိုမျိုးလာခင်းတာမရှိပါဘူးခင်ဗျာဆိုပြီးတော့အဲ့ဒီဘက်မှာတာဝန်ကြကြတဲ့တန်ဃာတော်များသူတို့ရဲ့ယင်တွင်စကားတွေပေါ့ဟုတ်လားဖားတဲ့စကားတော်မျိုးဖားတာကတခြားယင်တွင်စကားကတခြားနော်အေးအဲ့ဒါမျိုးလေးတွေပြောပြပြီးတော့အာရဝန္တာတို့သူတော်စင်များလည်းပဲဒီကထိန်ကိုခင်းတဲ့အပိုင်းမှာကထိန်ရဲ့နောက်ခံသမိုင်းကြောင်းလေးပါစနစ်တကျသိထားရင်ကိုကြည်ညိုလို့ကောင်းသွားလိမ့်မယ်နော်ခင်းတဲ့ကြောင်းကိုကိုသိလိမ့်မယ်ကထိန်ရဲ့နောက်ခံသမိုင်းကြောင်းကိုသွားပြီးတော့ကြည့်ရင်ဘယ်မှာခွင့်ပြုခဲ့တာလဲပြောရင်မြို့ကတာဝိထီမြို့ဘယ်မြို့တာဝိထီမြို့ပါပြောကြပါဘယ်မြို့လဲတာဝိထီမြို့ပါမြို့ကတာဝိထီကျောင်းတော်ကတော့အများသိတဲ့အတိုင်းဘာကျောင်းတော်ဇေတဝန်ကျောင်းတော်ဘာကျောင်းတော်လဲအေးအဲ့ဒီကျောင်းတော်မှာဘုရားရှင်ကိုရောမြတ်ကဝါကျွတ်ကြတဲ့တန်ဃာတော်များကိုကထိန်ခွင့်ပြုခဲ့တယ်တဲ့အဲ့လိုဆိုတော့ကထိန်ခွင့်ပြုတယ်ဆိုတော့ဘာကြောင့်ခွင့်ပြုတာလဲဘဇူတွေကိုအကြောင်းပြုပြီးတော့ခွင့်ပြုတာလေလို့ပြောရင်ပါဝေယကတိုင်းသာယဟန်30တဲ့ဗါတယ်လေပါဝေယကတိုင်းသာယဟန်30သူတို့ဒီဘယ်မှာသတင်းသုံးကြတယ်လဲပြောရင်ပါဝေယကတိုင်းမှာသတင်းသုံးတယ်ဘယ်မှာသတင်းသုံးပါဝိယကတိုင်းမှာတရင်သုံးကြတယ်အဲ့ဒီတန်ဃာတော်30တိတာမန်ဘုန်းကြီးတွေလို့မဟုတ်ဘူးထူးထူးခြားခြားကျင့်စဉ်တွေရှိတယ်အဲ့ဒါဘာကျင့်တာလဲပြောရင်တိစီဝရိတ်ဒုတင်ဆောင်တယ်ဘာဆောင်တိစီဝရိတ်ဒုတင်ဆိုတာကြားဘူးလားမကြားဘူးလားအဲ့လိုမကြားဘူးဆိုရင်နောက်တစ်ဆင့်ပြန်လျှော့ဟုတ်လားနော်တိစီဝရိတ်ဒုတင်ဆိုတာတိရေစီဝရရေဒုတင်ငါရေပေါင်းဆက်တာဗါတယ်လေတိရေစီဝရရေဒုတင်ငါရေပြောကြည့်ပါဦးဗါတယ်လေတိရေစီဝရရေဒုတင်ငါရေအ
အဲ့ဒါကိုတိစီဝရိဒုတင်နဲ့ဘာလဲလဲတိစီဝရိဒုတင်တိဆိုတာ3စီဝရကသင်္ကန်းတိစီဝရဆိုတော့သင်္ကန်း3တယ်နော်သင်္ကန်း3တယ်တိစီဝရိဒုတင်ဆိုတော့ဒုတင်ကဒုတင်ကဆိုတဲ့ပါဠိကလာဘယ်ရလာလဲဒုတင်ကဆိုတဲ့ပါဠိကလာတယ်ခါတွက်ခြင်းဖဲထုတ်ပြခြင်းလို့အဓိပ္ပာယ်ရ။ဘာလဲလဲ?ခါဖဲထုတ်ပြခြင်း။ဘာတွေကိုခါတွက်ပြီးဖဲထုတ်ပြတာလဲ?ပြောရင်ကိလေသာတရားများ။ဘာတရားများ?ကိလေသာတရားများ။ဆိုလိုချင်တာကတိစီဝရိဒုတင်ဆောင်တဲ့ယန်းဒီကိလေသာများခါထုတ်နိုင်မှုရကျူးစားတာလို့အဓိပ္ပာယ်ရ။ဘာလဲလဲ?ကိလေသာတရားများခါထုတ်နိုင်အောင်ကျူးစားနေတာ။ကဲဒီမှာကြည့်လိုက်တော့သင်္ကန်း3လေဆိုတော့ဘာသင်္ကန်း၄လေတိစီဝရိဆိုတော့ဘာသင်္ကန်း၄လေသင်္ကန်း3နဲ့ကဘာ၄လေသင်္မာရဲ့ဧကတိရဲ့နှစ်ထပ်သင်္ကန်းရဲ့ကြောကြည့်ပါဦးဘာ၄လေသင်္မာရဲ့ဧကတိရဲ့နှစ်ထပ်သင်္ကန်းရဲ့အဲ့ဒါကိုဘာ၄လေတိစီဝရိကြောကြည့်ပါဦးတိစီဝရိကိုမြန်မာလိုပြောတော့ဘယ်လိုအဓိပ္ပာယ်ရသင်္ကန်း3လေသင်္ကန်း3လေဆိုဒီမှာတင့်မိုင်ကိုယုံနှစ်ထပ်သင်္ကန်းဘယ်နှဖဲလဲ3လေအဲ့ဒီသင်္ကန်း3လေကိုတိစီဝရိဒုတင်ဆောင်တဲ့ယဟန်ဒီဘယ်သွားယူသွားရခုဦးစင်းကသရင်သုံးနာကမန္လေးတောင်ချေမှာဖယားကြီးသွားပြီးတော့အဲ့ရင်တိစီဝရိတာဆောင်ထားရင်ဘယ်နှဖဲသေးရမှာလဲ3လေသေးရမယ်တစ်ထဲတည်းမန္လေးတောင်ဘက်မှာကြံပြီးတော့လူကဖျားကြီးဘက်ကိုသွားပြီးတော့အဲ့ရင်အပြစ်တင်တယ်ဘာတင်အေးအပြစ်တင်တယ်အဲ့ဒါကြောင့်ဘယ်သွားဘယ်နှထဲပါရအဲ့ဒီပါဝေယကတိုင်းသား30တိတိစီဝရိဒုတင်ဆောင်ရတယ်ဘာဆောင်ရတိစီဝရိဒုတင်ဆောင်ရတယ်အဲ့လိုဆောင်ပြီးတော့ကျင့်သုံးပြီးတော့หนีလိုက်ကြတာအဲ့ဒီတန်ဃာတော်များသည်ဝါဆိုကံหนีတဲ့အခါကျတော့ဒီနှစ်တော်တို့တာဝိထိပြည်ဇေတဝန်ကျောင်းမှာဘုရားရှင်ကိုရောမျက်စီမှာဝါဆိုမယ်လို့စိတ်ကူးကြဘယ်မှာဝါဆိုကြတာလဲတာဝိထိပြည်ဇေတဝန်ကျောင်းမှာဘုရားရှင်ကိုရောမျက်သရင်သုံးနဲ့စီမှာသွားပြီးဝါဆိုမယ်လို့စိတ်ကူးပြီးတော့ပါဝေယကတိုင်းကနေထွက်ခဲ့တယ်ဘယ်ကနေထွက်ခဲ့အေးအဲ့ဒါသင်္ကန်းကိုယုံလို့သင်္ကန်းကတဘာတဘာဘယ်နှထဲစီလဲ30ပါအေးအဲ့ဒါ30စီနဲ့အဲ့ဒါကြွလာလိုက်အဲ့ဒီချိန်မှာကြည့်လိုက်တော့ဝါဆိုကန်ဤဆိုတော့မိုးရွာသလားမရွာဘူးလားဝါဆိုကန်ဤရောက်တော့မိုးတွေကသိပ်ပြီးတော့ရွာတယ်သင်္ကန်းကဘယ်နှထဲနဲ့အဲ့ဒီ30ထဲမှာအလေးဆုံးသင်္ကန်းကဘယ်သင်္ကန်းနှစ်ထပ်သင်္ကန်းဘာလို့နှစ်ထပ်သင်္ကန်းလို့ခေါ်တာလဲသင်္ကန်းကိုဒီလိုပူးပြီးနှစ်ထပ်ချုပ်ထားလို့နှစ်ထပ်သင်္ကန်းဟုတ်လားနော်ဘာလို့နှစ်ထပ်ထပ်ထားတာလဲပြောရင်အနှွေးတဲ့အဖြစ်သုံးပါမို့ဘာဖြစ်သုံးပါမို့လဲအနှွေးတဲ့အဖြစ်သုံးပါမို့ဆောင်းရသည်မှာဆိုလို့ချင်းရင်ချမ်းအေးပြီဆိုရင်နှစ်ထပ်သင်္ကန်းနဲ့တင်လုံလောက်တယ်ဟုတ်လားနော်အေးအဲ့ဒါကြောင့်ဒီနှစ်ထပ်သင်္ကန်းကြီးကမူရင်းကိုကလေးတဲ့သင်္ကန်းအဲ့ဒီသင်္ကန်းလေးကိုရည်တွေဝင်တယ်ဘာတွေဝင်ရည်တွေဝင်တယ်ခยีအရာသွားတယ်ဆက်ပြီးတော့အရာသွားကြတယ်ဒီသင်္ကန်းလေးကိုရည်တွေကသိပ်များလာတော့တဖြည်းဖြည်းနဲ့ခုတ်ပါလေးလာတယ်လေးလာတဲ့ကအဲ့ဒီသင်္ကန်းကြီးကိုခဏချပြီးတော့ရည်တွေပြန်ညှက်ပြီးတော့ခုတ်ပေါ်ကိုပြန်တင်ထားခဲ့လို့လည်းရရဲ့လားထားရင်ဘာဖြစ်မှာအပြစ်တင်မှာဘလောက်ထိကြီးညိုဖို့ကောင်းလို့ဆိုအပြစ်ကိုအဲ့လောက်ထိကြောက်တယ်နော်တကယ်တမ်းကတော့အပြစ်ကအကြီးကြီးအပြစ်တော့မဟုတ်ဘူးသူတို့ဒိဋ္ဌံထားတဲ့အတိုင်းမဖြတ်ချင်တဲ့အတွက်ကြောင့်နော်ဒီအပြစ်ကိုသေလောက်အောင်ကြောက်ပြီးတော့သူတို့ကလုံးဝအချိုးဖောက်မခံဘူးဘလောက်ပဲပင်မန်းတို့ကတော့ဒီအတိုင်းပဲရအောင်ယူသွားမယ်ဆိုပြီးတော့အဲ့ဒါသင်္ကန်းညှစ်လိုက်ရေတွေများလာလိုက်ညှစ်ထုတ်လိုက်အဲ့ဒါမျိုးနဲ့တည်းဆက်ပြီးတော့သွားကြတယ်ဟုတ်လားသွားလိုက်တဲ့အခါကျတော့ဝါဆူမဲ့နေရောက်တဲ့အခါသူတို့ဒီသာဝိတိပြည်ဇေတဝန်အထိမရောက်နိုင်တော့ဘူးဘယ်မှာပဲရက်ကကုံသွားလဲပြောရင်သာကိတမြို့ဗာမြို့သာကိတမြို့မှာဝါဆိုရက်ရောက်သွားတယ်မ
မူရင်းဝါဆိုခြင်းနာကတာဝေတိဒါပေမဲ့ဝါဆိုရက်ကဘယ်မှာရင်ကုန်သွားတာဝေတိမှာရင်ကုန်ဟိုတာကေတမှာရင်ကုန်သွားတဲ့အတွက်ကြောင့်မို့အဲ့ဒီတန်ဃာတော်များသည်ဘယ်မှာပဲဝါဆိုလိုက်လဲတာကေတမှာပဲဝါဆိုလိုက်တယ်အဲ့ဒီမှာသရရင်သုံးညာအဲ့ဒီမှာသရရင်သုံးပြီးတော့ဝါကျွတ်တဲ့အခါကျမှဘုရားရှင်ကိုရောမြတ်သရရင်သုံးနဲ့သာဝိတိပြည်ဇေတဝန်เจ้าကိုအဲ့ဒါကြွခဲ့တော့ဘုရားရှင်ကိုရောမြတ်ကဝင်ဝင်ချင်းကိုကတန်းပြီးတော့မေးတယ်ရန်တော်များကြွတော့ကိစ္စခမဏီယံကိစ္စယပနီယံကိစ္စခမဏီယံဆိုရင်ဘယ်လိုလဲခန့်ကြမ်းတာလို့မပါရဲ့လားတဲ့ဘုရားကဘသူကလဲအေးကိစ္စယပနီယံဆိုတာညံ့ညတ်တာနေထိုင်ခဲ့ရပါသလားမင်းတို့နေတဲ့ဒေသမှာယာတိဥဒုအစာအတော့တက်ပါရမျှရလားဘယ်သူကမေးအဲ့ဒီမေးတာလေးကိုနောက်ကပုဂ္ဂိုလ်ကနေအတုခိုးပြီးတော့ဒီကိစ္စသွားကြည့်တော့အင်္ဂလိပ်စကားမှာစတဲ့အခါအင်္ဂလိပ်မှာ weather နဲ့ပဲယာတိဥရုနဲ့ပဲမေးကြပြုကြတယ်နော်ယာတိဥရုနဲ့မေးတာဆိုတော့လှမ်းပြီးတော့တယောက်နဲ့တယောက်တွေ့ရင်နော် foreigner များတွေ့လို့ရှိရင်မနက်ခင်းဆိုရင် good morning good morning ပေါ့ good morning ပြီးသွားရင် how are you တန်းပြီးတော့လုပ်နေကောင်းရလားဆိုရင် fine thanksAnd you, may your knee go on your good times. Dibaka leve knee go on mare, lu, jian biora si. How are you di dibaka, bhoda biore, kissi, bana dwa duda, kamaniya, kanjian da lu, maba yala lu, paya, no sade, senigo. Now by my English studio, American nuga ni, jutala, no? Begeranga, bzuga sa, don't wara. Paya ga ni sa biro, aria, don't know miago, sa biro, don't wara.တွေ့လိုက်တာနဲ့တပြိုင်နဲ့ဘုရားကအဲ့တန်လေးထုတ်ဆက်အဲ့ဒါနေရထိုင်ရတာအဆင်ပြေရလားဆိုတော့ကြည်ပါတယ်ဘုရားမပြေတာတခုကတော့တပြည့်တော်များဝါဆိုမာကတကယ်တကယ်ဝါဆိုမာကတာကီတမဟုတ်ဘူးဘုရားအရှင်ဘုရားသရင်သုံးတဲ့ဒီတာဝိတိပြည်ဇေတဝန်เจ้าမှာဝါဆိုဖို့ဆိုပြီးတော့တပြည့်တော်တို့ပါဝေယကတိုင်းကထွက်ခဲ့တယ်မိုးတွေကတိတ်များသင်္ကန်းကလည်းသုံးတယ်ဆိုတော့အဲ့ဒါရှေ့မရောက်ဖဲနဲ့ဝါဆိုမမီဖြစ်ပြီးတော့တာကေတမှာပဲဝါဆိုခဲ့ရပါတယ်ဖရာလို့ဘသူတွေကလျှောက်ယဟန်30ဘယ်တိုင်းကဘာဝေယကတိုင်းက30ကနေပြီးတော့ဘုရားရှင်ကိုရောမြတ်ကိုလျှောက်တဲ့အခါကျမှဘုရားရှင်ကိုရောမြတ်ကနေပြီးတော့အေးပုရိမာဝါကျွတ်တဲ့ရန်တော်များအာကထိန်ခွင့်ပြုတော်မူတယ်တဲ့ဗါတယ်လေမဟုတ်ရှိရစလုံးလေးပြောပါတယ်လေပုရိမဝါကျွတ်တဲ့ယဟန်တော်များအားကထိန်ခွင့်ပြုတော်မူတယ်လို့အဲ့ဒါမျိုးခွင့်ပြုလိုက်တဲ့အတွက်ကြောင့်နောင်ကထိန်ရတဲ့သံဃာသည်တိစီဝရိဒုတင်ဆောင်ထားပေမဲ့အဲ့ဒီသင်္ကန်းကိုတဏှာရာမှာထားခဲ့ပြီးတော့မိုးရီညွတ်တက်လာတယ်နှစ်ထပ်သင်္ကန်းကြီးယူလို့မဖြစ်ဘူးဒီရွာမှာထားခဲ့တယ်ရတယ်အပြန်ကြမှာအဲ့ဒီသင်္ကန်းကိုယူသွားအဲ့ဒါမျိုးအပြစ်လွတ်သွားတာဒီဘယ်သူကလှုပ်ပေးလိုက်တာလဲပြောရင်ကထိန်တကာကဘယ်သူကအဲ့ဒါမျိုးဗုဒ္ဓရဲ့သတ်မှတ်ထားတဲ့စီကံတစ်ခုကိုချိုးဖောက်ဖို့ဆိုတာလွယ်ရဲ့လားမလွယ်ဘူးကိုကိုယ်တိုင်လှုပ်လို့မရဘူးကထိန်တကာကလှုပ်ပေးလိုက်လို့အဲ့ဒီအပြစ်သင်သေးလားပေါ်ပေါ်ပါပါရမ်းတော်များခီးမသွားရဘူးလားသွားရတယ်အဲ့ဒါဘသူကလှုပ်ပေးတာကထိန်တကာကလှုပ်ပေးတာအဲ့ဒါကြောင့်သီလရှိတဲ့ရဟန်းတော်ကိုဒီလိုလှုပ်ပေးလိုက်ရတော့ကို့မှာလည်းပဲအကျိုးတရားတွေရသလားမရဘူးလားအေးကထိန်ရဲ့နောက်ခံသမိုင်းဒီအဲ့ဒီတိုင်းရှိတယ်ဟုတ်လားအဲ့ဒါကြောင့်ကထိန်ဘယ်ကနေစပြီးဖြစ်ခဲ့တယ်လဲပြောရင်သာဝိတိပြီးဇေတဝန်ကျော်ဘသူတွေကိုအကြောင်းပြုခဲ့တာလဲပြောရင်ဘာဝေယကတိုင်းသာရရဟန်း30သူတို့ဒီဘာဒုတင်ဆောင်ဒီစေဝရိဒုတင်ဆောင်လဲကျန်တဲ့ပိဏပတ်ဒုတင်ရိညကင်းဓာရီလဲပါသေးတယ်နော်ခို့စားကတော့အဓိကကတော့ဘာဒုတင်ဆောင်လဲဒီစေဝရိဒုတင်ဆောင်နေဆိုတဲ့သဘောဒီအဲ့ဒီသင်္ကန်းနဲ့ညကင်းပြီးနေလို့ရရလားသွားလီရရကိုဘာလို့ວ່າလဲဆောင်ပြီးတော့သွားရတယ်အဲ့ဒါမျိုးနေတဲ့ရဟန်း30ကိုအကြောင်းပြုပြီးတော့ဖျားရှင်ကိုရောမြက်ကခွင့်ပြုလိုက်တော့ရန်တော်များလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါသွားလို့မရဘူးလားအ
เออไอ้ล่ะกฐินเยนอกขันตะไม้นี่ไอ้ไอ้ใดสิบาเด้ฮอดล่ะเนาะไอ้จ้ะรอกฐินลุပြောได้ดีสกาโกโตตรวจเซมยาน้าเลยยามเกฐินลุပြောดาไม่สิบล่ะกฐินตัวดาญมาลุบาပြောญมาลุบะลุပြောเลยกฐินมาเว้พะยาล่ะล่ะเนาะอุเซนโหจ้องเน้มาไทยနိုင်ငံကနေလာပြီးတော့ကထိန်ခင်းတဲ့အခါကျတော့ဘာသာပြန်တဲ့ပုဂ္ဂိုလ်လို့ဖြစ်နေနော်ဒီဘက်ကဆရာတော်ကြီးကတော့ဟောတာအရှိကြီးပဲကထိန်ကဘလို့ရေးကြည့်ပါတယ်ကထိန်ကဘလို့လှုပ်ပါတယ်ဆိုဘာသာပြန်တဲ့ပုဂ္ဂိုလ်ကလည်းပဲဘာသာရေးဝါတာကအဲ့လောက်ကသိရဖို့မပေါ်နော်ဆရာတော်ကြီးပြောသွားတာက15မိနစ်လောက်ဆိုရင်သူကပြန်လိုက်ကထိနာတော့ is very important for Buddhist monk ဒီလောက်ဆရာတော်ကြီးကလှန့်လန့်ကြည့်ဆရာတော်ကြီးပြောတာက15မိနစ်လောက်ကြာသူပြောတာတကြောင်းနဲ့တင်ပြီးပြီးသွားနော်အဲ့ဒါတစ်ဆင့်တစ်ဆင့်နဲ့အကုန်ပြန်ပြီးတော့လိုက်နေပါလာတဲ့နော်နိုင်ငံသားတွေကိုနားလည်ဖို့ရအတွက်အင်္ဂလိပ်စကားနဲ့တစ်ဆင့်ဟိုဘက်ကထိုင်းကခင်းတာဆိုတော့အဲ့ဒီဟာကမှတစ်ဆင့်ပြန်ပြီးထိုင်းဘာသာနဲ့တစ်ဆင့်နော်ဦးဇင်းတို့ကထိန်ကတော့3ဘာသာနဲ့ကထိန်ခင်းတာတော်နဲ့မပြီးဘူးနော်အခမ်းအနားကျင်းပနေတာကအကြာကြီးစထွက်တာကဗမာစကားနဲ့ထွက်ပြီးတော့လာတဲ့နိုင်ငံသားနားလည်ဖို့ရဗာနဲ့ပြန်အင်္ဂလိပ်ဘာသာစကားနဲ့ခင်းတာကထိုင်းကဆိုတော့ဘာဘာသာစကားနဲ့ခါပြန်အင်းအဲ့ဒါနဲ့အခမ်းအနားကအကြာကြီးဖြစ်နေဟိုလူလည်းပဲနားလည်ဖို့မပေါ့ငုံကြည့်ရတာပြန်တဲ့လူကလည်းပဲသဘောတရားကိုကြကြနနနားလည်တယ်မထင်ဘူးဟုတ်လားနော်အဲ့ဒါကြောင့်ဒုသူရောစင်မြာဘာသာရေးနဲ့ပတ်သက်လို့ guide လုပ်သားမယ်ကြံရင်ကိုကိုယ်တိုင် religious term တွေကိုလေ့လာဖို့လိုတယ်ဘာသာရေးဝေါ်ဝါဒတွေကိုလေ့လာဖို့ရလိုတယ်ဘာသာရေးဝေါ်ဝါဒကိုဘာမှမသိဘဲနဲ့ရှောက်ပြီးတော့ပြောချင်ရပြောလိုက်ရင်သိက္ခာကြားသလားမကြားဘူးလားကြားတယ်လူယုံကြည်လဲနေသွားတယ်တဲ့အဲ့ဒါကြောင့်မို့အင်္ဂလိပ်လိုပြောချင်ရင်မြန်မာလိုခေါင်းရှင်းရဘာရှင်းရမလဲမြန်မာလိုခေါင်းရှင်းရမြန်မာလိုမှကိုကခေါင်းမရှင်းတဲ့ဟာကိုပြောလို့ရလားမရဘူးသာဘောဒီပန်းကြောင်ပြောခြင်းနဲ့ဆိုဒီပန်းကြောင်နားလေကိုလို့သလားမလို့လားရောဒါကပန်းအမျိုးအစားဖြစ်တဲ့အကြောင်း this is the kinds of flower ဒါပန်းအမျိုးအစားတစ်ခုဖြစ်ပါတယ် we can get this flowers from မေးမျိုးမေးမျိုးကနေပြီးတော့ရနိုင်တာဖြစ်ပါတယ် this is a yellow color the most people like a yellow color လူများစုကအဝါရောင်ကိုနှစ်သက်ပါတယ်ဒါမျိုးကလှုပ်ပြီးမှကြကြနနသူ့အကြောင်းမသိပဲနဲ့ပြောလို့ရပါမလားမရဘူးဘာသာရေးအကြောင်းတည်းလေအဲ့ဒီတိုင်းပဲတချို့ကသဗ္ဗညုတ္တဉာဏ်တွေပါကြီးကောက်ပြီးလုံနေတယ်နော်ဟာကိုယုတ်ကာယဘိုးယုတ်ဘာယာကြီးတဲ့လုတ်ပြစ်တာရှိတယ်ဦးဇင်းတို့ဒီသင်္ကန်းသုံးနယ်ပြန်လာတော့နော်ဘယုတ်ဒုက္ခပြန်သွားတာအဲ့ဒါပြီးသွားမှအကြောင်းခေါ်ပြီးစနစ်တကျပြန်ပြောပြရနော်သင်္ကန်းတွေနဲ့ပတ်သက်ပြီးတော့လေအဲ့ဒါဂိုက်တယောက်ကနေပြီးတော့ရှင်းပြဒါဘုန်းကြီးတွေကိုသူကရှင်းနှံ့လုပ်ပြီးတော့ဟောဒါယဟန်ပေါ့ this is a monk နော်ဒါယန်းတော်ဖြစ်ပါတယ်ဆိုတော့ဟိုလူကသိပြီးတော့သိဝင်စားတဲ့ခါကျတော့ဒီလိုယန်းနာကိုသူကသိကျင်တယ်နော်ဘယ်လိုကြီးလှုပ်လိုက်လို့ဒီလိုဖြစ်သွားတာလဲဟုတ်လားနော်အဲ့ဒါကိုတခုချင်းသူကကြားပါပေါ့ဒါကဘလို့ချုပ်ထားတာတုံးပေါ့နော်အဲ dressing style ကိုကျက်ကျနနပြပါဆိုတော့အဲ့ဒါအကုန်ဖြန့်ပြလေရနော်အဗျံကြီးပါလားဟုတ်လားနော်အဲ့ကြအောက်လည်းပဲသူကကြည့်ကြည့်တယ်အောက်ကတော့ဘလို့တုံးနေအဲ့ဒါတော့ဖြတ်မပြရပါသေးနဲ့အောက်လည်းပဲဗျံ့မယ်လို့ဟုတ်လားဒီတိုင်းကတော့ तू ကဗျံ့ကိုစုစည်းပြီးတော့ဝှက်ထားကြတယ်ဂွင်းကွင်းပြီးတော့မလူရဘူးဂွင်းကွင်းပြီးတော့လူရင်သင်ငန်းမဟုတ်ဘူးပသိုးလူတာနော်အဲ့ဒါကြောင့်ဒုသူရောစင်မြာဟာကိုယဟန်ကြီးညိုလို့ဆိုပြီးတော့ဂွင်းကွင်းပြီးတော့မလူလိုက်နဲ့အဲ့ဒါသင်ငန်းလူတာမဟုတ်ဘာလူတာလဲပသိုးလူတာဖြစ်သွားအဲ့ဒါတွေရှောက်ပြီးတလို့တော့ဒီက foreigner ကရှောက်မေးတယ်နော်အကုန်လုံးခုနသင်္ကန်းနှစ်ထပ်သင်္ကန်းလဲသူကဘာသင်္ကန်းလို့ပေါ့ဒါပါလေဆိုတော့အဲ့ဒါမေးတဲ့ကဝတ်စသင်းဒါတော့သူကမှန်အောင်သွားပြတော့အာ that is devaroff အဲ့ဒါနှစ်ထပ်သင်္ကန်းဖြစ်ပါတယ်အပေါ်သင်္ကန်းကိုမေးတယ်ဝတ်စသင်းတဲ့ဒါကတော့ဘာလို့ဆိုတော့ that is aparoff အဲ့ဒါ aparoff ဖြစ်ပါတယ်ဆိုအောက်သစ်မှန်ရောက်သွားသစ်မှန်ဆိုတော့သူနားမလဲတော့ဟုတ်လားသင်ပိုင်လို့ပြောတော့မြန်မာလိုနားလဲလားအဲ့ဒါတင့်မိုင်ဆိုတော့ तू ဘလို့ဘာသာပြန်မှမသိဖြစ်နော်ဥစဉ်တို့ကတော့တင့်မိုင်ရဲ့မူရင်းဒီအန္တရနဲ့ဝါတကနဲ့ကလာအန္တရကအောက်ဝါတကကဝစ်စင်တာအန္တရဝါတကအောက်ပိုင်းကိုဝစ်စင်တာဆိုတော့အန္တရကိုအင်္ဂလိပ်လိုဘာသာပြန်အန္တရှိတယ် lower ရှိတယ်
ဟိုဘက်ကဝါတကဝစ်စင်တဲ့သင်္ကန်းဆိုတော့ roof နဲ့ပြန်လို့ရ under roof lower roof ဒါဘုန်းကြီးတွေကသိတယ်။သူကသင်မိုင်းလို့ပြောလိုက်တဲ့ကဘာနဲ့ပြန်မှမသိနော်။အဲ့ဒါကို what's this what's this နဲ့လှိမ့်လို့တဲ့ကသူကအဲ့ဒါတန်းပြီးချင်းရပြန်ကြ that is a skirt ဘာလို့ပြန်ချ skirt လို့ဘာသာပြန်ချတော်တော်မသိဘူးမပြောဘူးအဲ့ဒါ skirt လို့လှုပ်ချတယ်เออไอ้อะจังมาอุซินโนก็ฟอเรนเนอร์ကိုပြောပြီးတော့อ่าฟอเรนเนอร์ကိုอะ that is around you we don't use like that we use เนาะ underwear ဒါမှမဟုတ်ရင် lower wear lower roof because in Pali language we use andara wadaka andara and wadaka andara means under wadaka roof ဟောအဲ့ဒါจังมา under roof ဟုတ်တယ်မလားเนาะတခုစီပြန်ရှင်းပြအဲ့ဒါကြောင့်ဘာသာရေးနဲ့ပတ်သက်တဲ့ဝါဒများကိုဘယုတ်ဒုက္ခမလောက်ပါဘူးဘယုတ်ဒုက္ခလို့ရင်ကိုယ်လည်းသိခါကြရတယ်ဘာသာရေးလည်းသိခါကြကြသလားမကြဘူးလားအေးအဲ့ဒါကြောင့်ဒီမှာကြည့်လိုက်တော့ကထိန်ဆိုတဲ့ဟာကိုနော်ကြည့်လိုက်တော့ရေးထားတာကလည်းကထိန်ဆိုလူတိုင်းလူတိုင်းကထိန်လို့ပြောလိုက်ရင်မြန်မာလူကောင်းရှင်းလားမရှင်းဘူးဘာလို့မရှင်းတာလဲလို့မေးစရာမရှိဘူးလားရှိမေးဖို့ဟုတ်လားနော်เอกฐิงโลပြောတော့ဘာလို့မရှင်းတာလဲပါဠိစကားဖြစ်နေလေပါစကားကฐิงဆိုတဲ့စကားဒီမူရင်းကပါဠိစကားကฐิณาကလာတယ်ဘယ်ကလာကฐิณาကလာကာကြီးရဲ့ထပ်စင်သူအပေါ်ကလုံကြီးတင်လေးနဲ့ဟိုဘက်ကနာငယ်လေးနဲ့အဲ့ဒီနာငယ်လေးအပေါ်မှာအသက်လေးတင်လိုက်တော့ဘာဖြစ်သွားကฐิงညင်မာလို့ပြောရင်ခိုင်မြဲအောင်ပြုလုပ်ခြင်းတဲ့ဗါတယ်လေခိုင်မြဲအောင်ပြုလုပ်ခြင်းပြောကြည့်ပါဦးပြောကြည့်ပါဦးဗါတယ်လေခိုင်မြဲအောင်ပြုလုပ်ခြင်းဆိုတော့ဘာကိုခိုင်မြဲအောင်လုပ်တာလဲလို့ object တောင်းတယ်လားမတောင်းလားဘာကိုခိုင်မြဲအောင်လုပ်တာလဲဆိုရင်အကျိုးတရား၅ပါးကိုဘာကိုလဲကျိုးတရား၅ပါးကိုအဲကြတော့အကျိုးတရား၅ပါးကိုခိုင်မြဲအောင်ပြုလုပ်ခြင်းကိုဘာလို့ခေါ်လဲကထိန်အဲ့ကြတော့အကျိုးတရား၅ပါးကိုခိုင်မြဲအောင်လုပ်တယ်ဆိုတော့ဘယ်မှာလုပ်တာလဲလို့နေရာကိုတောင်းသလားမတောင်းဘူးလားနေရာကိုလန့်တောင်းနေတယ်အဲ့ကြတော့ဘယ်မှာလဲပြောရင်ကထိန်ခင်းတဲ့ကျောင်းတိုင်မှာဘယ်မှာလဲကထိန်ခင်းတဲ့ကျောင်းတိုင်မှာအဲ့ဒါကြောင့်ကထိန်ကိုအပြည့်စုံပြောရင်ကထိန်ခင်းတဲ့ကျောင်းတိုင်မှာအကျိုးတရား၅ပါးကိုခိုင်မြဲအောင်ပြုလုပ်ခြင်းသည်ကထိန်ပြောကြည့်ပါဦးဗာလေလေကထိန်ခင်းတဲ့ကျောင်းတိုင်းမှာအဲ့ဒါကိုဘာလို့ခေါ်ရလဲကဲဒုတ်တော်စင်များသိပြီလားညတစ်ခါလောက်သိကြည့်လိုက်သမောင်းဘယ်လိုပြောမလဲကထိန်ခင်းတဲ့ကျောင်းတိုင်းမှာအကျိုးတရား၅ပါးကိုခိုင်မြဲအောင်ပြုလုပ်တာဒီကထိန်လို့ခေါ်တယ်။အဲ့ဒါကြောင့်သူများကနေကိုယ်မြန်မေးလိုက်နောင်လာနောင်သားကမျိုးဆက်သစ်ဖြစ်နေတဲ့ပုဂ္ဂိုလ်များကအဘတို့ခင်းတဲ့ကထိန်ဆိုတာဘာကိုခေါ်တာလဲ။သိဘူးသူတို့ကထိန်ခေါ်လို့ငါတို့လည်းကထိန်ခေါ်တာ။တို့ရှိရလဲကထိန်ခေါ်လို့ငါတို့လည်းခေါ်လာတာ။ဒါမျိုးမဖြစ်စေရဘူး။ကထိန်ခင်းတဲ့ကျောင်းလိုက်တွင်ထဲမှာကျိုးတရား၅ပါးကိုခိုင်မြဲအောင်လုပ်တာကထိန်အဲ့လိုဆိုကလေးကသိကျင်လာလိမ့်မယ်အကျိုးတရား၅ပါးကဘာလဲမလာနိုင်ဘူးလားလာနိုင်တယ်အဲ့ကြမှာဟောနောက်ပြန်ပြောပြရင်ဘုရားဘာသာကလုပ်တဲ့လုပ်ငန်းမှန်သမျှသည်အတိတ်တည်းတော်တော်ရှိသားပဲလို့နားလည်လို့မရဘူးလားကဲအဲ့လိုဆိုတော့ကထိန်ရပြီးသွားရင်ကထိန်နဲ့ဆက်ဆက်နေတာကကထိန်ခင်းတာဘာခင်းတာအဲ့လိုဆိုတော့ကထိန်ခင်းခြင်းဆိုတာကဘယ်လိုလောက်တာကိုကထိန်ခင်းတယ်လို့ခေါ်တာလဲဆိုရင်ခုတို့သူတော်စင်များထင်တယ်လို့တချို့ကကြိုးရန်လေးတွေနော်တန်းထားပြီးတော့အဲ့ဒီကြိုးရန်ကိုသင်္ကန်းဖြန့်ပြီးချို့ကလှမ်းထားတာဒီတင်ထားတာတွေမရှိဘူးလားချို့ကကျတော့ညက်လေးတွေနဲ့လှုပ်ထားပြီးတော့အဲ့ဒီသင်္ကန်းကိုညက်ထားတယ်ချို့ကဖြန့်ပြီးတော့အပေါ်ကနေအုပ်ထားတယ်ဟေးတချို့ကစုပြီးတော့ပန်းလေးလိုလှအောင်လှုပ်ထားတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါဘာလောက်တာလဲအဲ့ဒါဘာလို့တာလဲအဲ့ဒါကထိန်ခင်းတာမဟုတ်ဘူးဒီပစ္စည်းတွေပါတယ်လို့ပြတာဟုတ်လားဘာလို့တာလဲဒီပစ္စည်းတွေပါတယ်လို့ပြတာကထိန်ခင်းတာဟုတ်ရဲ့လားမဟုတ်ဘူးအဲ့ဒါ only for show ပဲပြဖို့တည်တံ့နော်နဗေပုဂ္ဂိုလ်များကလာကြည့်ဟာဒီရက်ကွက်ကခင်းတာ
မင်းဘာတွေပါတယ်ဟိုညက်မကြီးတွေကဆိုဘာတွေပါတာနဗီအချမ်းရမှာဆိုဘာတွေပါတာလို့လူသိအောင်လုပ်ပြီးတော့ခင်ပြထားတာမရှိဘူးလားအဲ့ဒါကထိန်ခင်းတာဟုတ်ရဲ့လားမဟုတ်ဘူးပစ္စည်းများကိုပြထားတာရှင်မယကထိန်ခင်းတာကဘာလို့တာလဲပြောရင်ကထိန်ခင်းဆိုဒီမှာမူရင်းကပါဠိစကားကတိနာရဲ့အဋ္ဌာရရဲ့နှလုံးတွဲထားတာဘာနဲ့ပါတွဲထားကတိနာရေအထာရရေကတိနာကိုဘာသာပြန်တော့ကထိန်အထာရကခင်းတာဖြန့်တာဘာလို့တာလဲခင်းတာဖြန့်တာအဲဒါကြောင့်ကတိနထာရဆိုတဲ့ဒီစလုံးကိုဘာသာပြန်လိုက်ရင်ကထိန်ခင်းကထိန်ဖြန့်ဘယ်လိုအဓိပ္ပာယ်ရလဲကထိန်ခင်းကထိန်ဖြန့်တို့သူတော်စင်များကထိန်ခင်းတယ်လို့သုံးတာလားကထိန်ဖြန့်တယ်လို့သုံးတာလားအဲတကယ်တမ်းကတော့အဋ္ဌာရပုဂ္ဂိုလ်ဒိဗေနှစ်မျိုးထွက်တယ်ခင်းတယ်လို့လည်းထွက်တယ်ဖြန့်တယ်လို့လည်းထွက်တယ်ဒါပေမဲ့ဒိဗေယူလိုက်တော့ဘာပဲယူလဲကထိန်ခင်းတယ်ခင်းတယ်ခင်းတယ်ဆိုတော့ဘယ်လိုကြီးလှုပ်လိုက်တာကိုခင်းတာလို့ပြောတာလဲဆိုရင်ဒုသူရောစင်မယားနော်အခုလောလောဆယ်ကြည့်လိုက်ရင်ဒီကောဇောလေးမရှိဘူးလားကောဇောလေးအခုဒီလိုလှုပ်ထတာခင်းထားတာလားလိတ်ထားတာလားဘာလုပ်ထားတာလဲခင်းထားတာနဲ့လိတ်ထားတာဘယ်ဟာပိုကျယ်လဲခင်းထားတာကဟိုးထိတ်ပြီးရောက်မသွားဘူးလားဘာလို့ရောက်သွားတာလဲခင်းထားလို့ရောက်သွားတာဟုတ်လားအဲ့ဒီတိုင်းပဲကထိန်ခင်းတယ်ဆိုတာကမူရင်းကကထိန်ကာလသည်တတ်မှတ်ထားတာအခုဒီမဲ့ဒုတိယဟာလေးနဲ့ဆက်ကြည့်လိုက်ကထိန်ခင်းနိုင်သောကာလတွေ့လားဘာကာလတယ်လဲကတိခင်းနိုင်သောကာလအပေါ်စကားလေးကအဲ့ရနဲ့ဆက်ကြည့်နော်ဒီမှာကြည့်လိုက်တော့ကတိခင်းနိုင်တဲ့ကာလကဘယ်လောက်ကနေဘယ်လောက်ထိလဲကတိကျော်လာပြီကျော်တရက်နေ့ကနေပြီးတော့တစ်ဆောင်မုံလာပြီနေ့အထိဘယ်နှစ်ရက်တစ်လရက်ပေါင်း30ရက်ပေါင်း30ဒီအတွင်းနဲ့ပဲဘာလို့ရလဲကတိခင်းရတယ်အဲ့လိုဒီရပောင်း30အတွင်းဒီလိုထဲမှာကထိန်ခင်းလိုက်ရင်အဲ့ဒီရန်တော်များသည်ကထိန်ရသွားတဲ့အတွက်ကြောင့်မို့အကျိုးတရားတွေကလည်းကျေမလာဘူးလားနောက်ရတဲ့ကာလကလည်းကျေသွားတယ်ဘာကကျေသွားကာလကျေသွားတယ်ဘာကျေသွားဘလို့ကျေသွားတယ်လဲပြောရင်ကထိန်ခုလောလောဆယ်ရှိတာကတည်င်းကျို့လာပြေကျော်တရက်နေ့ကနေတစ်ဆောင်လုံးလာပြေနေရှိကထိန်ရတဲ့ကထိန်ခံရတဲ့ယဟန်ကြတော့နောက်ထပ်ဘယ်ထိရောက်သွားလဲပြောရင်တပေါင်းလာပြည့်နေ့ထိရောက်သွားတယ်ဘယ်ထိရောက်သွားအဲကြတော့တွက်ကြည့်လိုက်သတင်းကျော်လာပြည့်ကျော်တရက်နေ့ကနေတစ်ဆောင်မုံလာပြည့်နေ့ဆိုရင်တလနောက်ထပ်ဘယ်လာပြည့်တစ်ဆောင်မုံပြီးတော့နရောလာပြည့်ဆိုတော့ဘယ်နှလကဲနောက်တလပြည့်ဘာလာပြည့်ပြာသူလာပြည့်ဘယ်နှလားကဲနောက်ထပ်လာပြည့်တခုတဘူတွေလာပြည့်ဆိုရင်ဘယ်နှလားကဲနောက်တလထည့်လိုက်တဘောင်းလာပြည့်ဆိုရင်ဘယ်နှလားဘယ်နှလားဖြစ်သွားမူရင်းကဘယ်လောက်တလဆိုတဲ့အကျဉ်းလေးကနေဖြန့်ချလိုက်ဘယ်လောက်ထိရောက်သွားအဲ့ဒါကိုကထိန်ခင်းတာတဲ့ဘာခင်းတာကာလကျေသလားမကျေဘူးလားကျေသွားတယ်အဲ့ဒါမျိုးလောက်တာကိုကထိန်ခင်းတာနော်ချို့ကထင်တာကသင်္ကန်းကြီးတွေဖြန့်ဖြန့်ပြီးတော့ခင်းထားတာနော်တို့ဒီခါလေးသွားပြီးတော့ကြီးလိုက်လို့ရှိရင်ညက်မယ်ညက်မှကြီးပဲဖြစ်ဖြစ်ကျင်းစင်ထားတဲ့ပရိသာဘင်းတွေကြီးလိုက်သင်္ကန်းတွေဖြန့်ထားတာမရှိဘူးလားဒီနန်းလေဦးစင်းတို့ကတိုက်တွန်းညင်တာလေးတွေရှိတယ်ပေါ့ကထိန်သင်္ကန်းလှူရင်တို့သူတော်စင်များကောင်းတာလေးလှူဖို့လိုတယ်ဟုတ်လားနော်ကထိန်သင်္ကန်းကောင်းတာလေးလှူရမယ်တချို့ကကြတော့အပြောအပားတွေဒါအများကြီးချဲ့ထားပေမဲ့ကထိန်သင်္ကန်းကြတော့ချို့ကလွဲလူတာတွေရှိတယ်။ဘာလို့လူတာလဲ။အေးဘာနဲ့လွဲတော့ဆိုရေစစ်နဲ့လွဲတာချို့ကဘာနဲ့လွဲတာလဲ။ရေစစ်နဲ့ဘာနဲ့လွဲသွား။သင်္ကန်းနဲ့လွဲသွားပြီးတော့အဲ့ဒီကထိန်သင်္ကန်းကိုဦးစင်းတို့ရလာလို့ပြန်ကြတော့ကွက်ကိုဝှက်ကြည့်တယ်။အချိန်နေမကောင်းဟုတ်လားနော်။ကောင်းရဲ့လား။သင်္ကန်းဖြန့်ပြီးဝှက်ကြည့်လိုက်တယ်ဒီပုံစံမျိုးသာဆုံးကကြွရင်တော့ခွေးကြိုက်မှသေးကြတယ်ဟုတ်လားအဲ့ဒါမျိုးဒိုးချင်းပေါက်သင်္ကန်းတွေရှိတယ်ဟုတ်လားနော်
ဲ့ဒါမျိုးဒူးချင်းပေါက်နေတော့မလုတ်လိုက်ပါနဲ့ခင်းတဲ့ကထိန်ပြီးကြကြနန္ဒသင်္ကန်းလေးထူထူလေးဖြစ်ဖို့လိုသလားမလိုလားမလိုပါဘူးဗျာဘာလို့လဲပြောရင်ဒီຢာဒီကနေစပြီးရှေ့ပါစစ်တော့အေးတော့အဲ့လိုဆိုကိုယ့်ရဲ့ဒီသင်္ကန်းလေးကိုအသုံးပြုပြီးတော့နွေနွေထွေထွေလေးဖြစ်ဖို့လိုသလားမလိုလားအဲ့ဒါမျိုးလေးလှုပ်လေကို့မှာကုသိုလ်တွေလည်းရသလားမရဘူးလားရတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များကိုလှူတဲ့သင်္ကန်းကိုထူထူလေးလှူဖို့မလိုဘူးလားအေးထူထူလေးအဲ့ဒါလှူရမယ်ထူထူလေးလှူလိုက်လို့ရှိရင်အဲ့ဒီယဟန်ဒီသုံးတဲ့ခါပို့ပြီးတော့အဆင်ပြေတယ်တခါလေးကျတော့သူကကထိန်သင်္ကန်းဆိုပြီးတော့လှုပ်လိုက်တယ်သင်္ကန်းကလည်းပါပါလေးအဲ့ဒီပါပါလေးကိုအကုန်လုံးဖြီးထားတဲ့အခါကျတော့တို့သူတော်စင်များဖြီးထားတဲ့သင်္ကန်းကိုပြန်ရောင်းရင်ရသေးလားဈေးဘာမှမရတော့နော်ကိုကသင်္ကန်းကောင်းတာလေးနဲ့နောက်ကအလိုက်ပြီးလဲမယ်ဆိုတော့သင်္ကန်းကဖြန့်ပြီးသားဖြစ်နေတဲ့အတွက်ကြောင့်ဆိုင်က3000တန်တောင်1500လောက်ပဲရတော့တာဘယ်လောက်ပဲရတော့1500လောက်ပဲရတော့တာအဲ့ဒါကြောင့်မို့ဒါကတော့တို့ယဟန်တော်ဦးဇင်းတို့စာတင်သားဘဝမှာခဏခဏကြုံရတဲ့အဖြစ်ပြက်ပေါ့နော်ချို့ကလှူကြတယ်ဆိုလို့ရှိရင်သင်္ကန်းကဘာမှတိတ်ပြီးတော့အဆင်မပြေဘူးအဲ့ဒီတည်းဖြန့်ထားရင်အဲ့ဒီသင်္ကန်းပြီဒီကျင်းနေတဲ့သင်္ကန်းမျိုးတွေဝစ်ကြည့်လိုက်တပတ်ပဲနော်ထိုင်ချလိုက်တာနဲ့တပြိုင်နက်နောက်ကသုတ်တယ်နောက်ကသုတ်တော့တခါပြောင်းပြန်လှန်ဝစ်တယ်ဝစ်ပြီးတော့တခါပြန်ထိုင်ချလိုက်တယ်ဟိုဘက်ကပြန်သုတ်တယ်သူကဝင်းကလည်းပဲချုပ်လို့ကအဆင်မပြေဆိုတော့ဘယ်လှည့်လို့လှည့်ရမှန်းမသိတော့ဟုတ်လားနော်ရှေ့ကသုတ်နောက်ကသုတ်နေဆိုအဲ့ဒါအဆင်မပြေဘူးဟုတ်လားအဲ့ဒါတော့ထူထူလေးလှူဖို့လိုသလားမလိုဘူးလားဟဲ့အဲ့ဒါအခုဒီမှာကြည့်လိုက်တော့ကထိန်ပြီးသွားပြီကထိန်ခင်းလာပြီးသွားပြီကထိန်ခင်းညဆိုဒီမှာကာလကိုချဲ့လိုက်တာဘာလို့လိုက်တာလဲနောက်ကထိန်ခင်းနိုင်တဲ့ကာလကဘယ်လောက်ကနေဘယ်လောက်လဲသတင်းကျော်လာပြီကျော်တရက်နေ့ကနေတစ်ဆောင်မုံလာပြီနေအထိဘယ်နှလအဲ့ဒီကနေကျေသွားလိုက်တာဘယ်လောက်ဒီရောက်ဘယ်နှလဖြစ်သွားအဲအဲ့လိုဆိုတော့ကာလတွေတည်ပြီးသွားရင်ကိုလှူမဲ့ကထိန်လျာသင်္ကန်းကိုကြကြနန္ဒနော်စီးစနစ်တကျဖြစ်ဖို့လိုတယ်ဗာသင်္ကန်းကထိန်လျာသင်္ကန်းရဲ့အင်္ဂါ၅ပါးတဲ့ဗာတယ်လေပြောကြည့်ပါဗာတယ်လေကထိန်လျာသင်္ကန်းရဲ့အင်္ဂါ၅ပါးကထိန်လျာသင်္ကန်းလျာဆိုဒီမှာဖျားဖြစ်မဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်ဖျားလောင်းဖျားလောင်းလျာဒါမျိုးမခေါ်ဘူးလားအေးကိုရင်ဝိမေမောင်ရှင်လောင်းလေးတွေကိုပါတယ်လေကိုရင်လောင်းလျာဒါမျိုးခေါ်တာမရှိဘူးလားကိုရင်လောင်းလျာဖြစ်တဲ့မောင်ရှင်လောင်းကနေကိုရင်ဖြစ်သွားတာဒီဘက်ကလည်းပဲကထိန်လျာသင်္ကန်းကနေကထိန်သင်္ကန်းဖြစ်သွားတယ်အဲ့ဒါကြောင့်မို့ကထိန်လျာသင်္ကန်းရဲ့အင်္ဂါဘယ်နှပါး၅ပါးတဲ့ဘယ်နှပါး၅ပါးဒီကထိန်လျာသင်္ကန်းဒီဘာတွေမဖြစ်ရဘူးလဲပြောရင်နံပါတ်1အရိတ်နမိတ်ပြရပြီးတောင်းတဲ့သင်္ကန်းမဖြစ်ရဘာသင်္ကန်းမဖြစ်ရပြောကြည့်ပါဦးဘာတယ်လဲအရိတ်နမိတ်ပြရပြီးတောင်းတယ်ဆိုတာကခုယန်းတော်ဖြစ်တဲ့ပုဂ္ဂိုလ်ကဒီရက်ကွက်ကနေပြီးတော့โอ้နှစ်တိုင်းနှစ်တိုင်းလည်းပဲဒီတကာနဲ့တကြားနဲ့တကာလုပ်ငန်းရှင်တွေကနေပြီးကထိန်ခင်းလေခင်းတာရှိတယ်ဒီချိန်လောက်ဆိုရင်တော့သူတို့စီဝေးထိုင်ပြီးလောက်ပြီးငါเจ้าကလည်းကထိန်ကမရသေးဘူးအဲ့လိုဆိုတော့ဘာပဲပြောပြောတစ်ခေါက်လောက်တော့သွားလိုက်အောင်ပါပဲဆိုရန်တော်ကစီယုံရေးလာဆင်းဘာဆင်းလဲစီယုံရေးလာဆင်းတယ်တကာတော်များဒီနေ့ကထိန်ဖြစ်လာမသိနော်ကထိန်ဖြစ်လာမသိအဲ့လိုလေးပြောတဲ့ခါကျတော့ဒီဘက်ကတရားတွေကလည်းစဉ်းစားတယ်။ဟောဖုန်ကြီးနဲ့ကမျက်နှာကနားနေအရင်တုန်းကလည်းသူ့ကြောင့်သူကခင်းမှုထားတာဒီလိုလာပြောတော့အပြင်မင်းကထိန်မရှိလို့နဲ့တူတယ်။ကထိန်မရှိလို့နဲ့တူတယ်ဆိုဖုန်ကြီးကအရင်နမိတ်ကြလိုက်တဲ့အတွက်ကြောင့်မို့ဒီဘက်ကတရားကနေလိုက်ပြီးတော့လှုပ်လာတာသူ့စိတ်နဲ့သူ့ကိုလှုပ်တာမဟုတ်ဘူးဖုန်ကြီးကအရင်နမိတ်ကြတောင်းတဲ့အတွက်ကြောင့်အဲ့ဒီကြောင်းတိုက်ကိုသွားပြီးတော့ခင်းဖို့ကထိန်လျာသင်္ကန်းကိုကိုကလှုပ်လိုက်ရင်ကထိန်မမြောက်တော့ဘူးဘာမမြောက်တော့ဘာမမြောက်တော့အဲ့ဒါမျိုးသင်္ကန်းအရင်နမိတ်ပြပြီးတောင်းတဲ့သင်္ကန်းမဖြစ်ရဘူး
Now the hua, bari ye ne, down ne tinga, machi ya, pane down ne tinga. Bari ye ne, down ne tinga, machi ya bu, hola, no? Bari ye ne, down ne tinga, suraga, kudu duro zemya, uzenu, nao song bo ni de tinga, si, no? Tinga nao song bo, ba tinga si. Tari rang pere ku, simbi ra si, no? Uzenu ye, taka yi diyo, maliba ma tuwa ni ra suro. Maliba nebido, duniga, maliba ma, nero, tibago, piambido, asari, doromyamia duene, no? Asari, doromyamia duene, so, ku, asa, de liri tua duene. To zijurema, Libya, tezain, vila, Libya, tezain, so, to quenda, si, no? Eri de gaidiga nebido, maliba gani, lare, tingamia, a young kaine tingambo, pare. A young kind of Doromia, a young kind of pony thing, and you cannot learn. Everything on your Kuzenu, Sammy, the guy at Chobi, La Labido, Lutarachi, Labido, Lutazo, Dithing Angelo, Palupidozo, Bobo, Baba, Leshi, Chidane, Giratwa, Badanetwa, Damujero, Nilo Nanetwa, everything on the Pure, Chidane, Girat, Dithanwa, Kutanganego, Sinai Niva, Ya, Toturazem, Ya, everything on Lady, now Benjero, maybe Ponyigo. Luji, a two of him, a Jue Gide, Pony Miasu, Bobido, Tendore, Chida Lidin, Bobo, Baba Lidin. Eram, you think I'm going to do it like, eh, Divaga. Gatin came at John Liga, Ponygani. Did the Aliaro men draw gowne? Did the Aliaro gowne? Gatin came, men gowne, Loda, Neve, Ponya, did the Han Jaitan, Dure, Sobido. Tagagani, Weleya, Ara, Pariye, Ne, Downe, Tinga, Padinga. Era, you think, and they got in Kenyan, Toturo Zemia, Pamachito. Ara, Katin Leya, Ting Andi, Toro Yiji, Hola, no? Ara, who banam you yaw? Number Diga, Varele? Nigga? Now, number two, I don't know. Not other thing, I'm a pia. Thing, I stood. Sugar, I don't know. Good, go, mule, look in there. We go, male, jout. Eluzero, pony jound, do avido. Nemegale, yajin, ebo. Pony jound, thing, and the body seal. Ah, she was a thing, I so may. Eramulu, pony did thing, and the canang, how on here. The video getting Kenyan loose of video. Pony thing and Navi, Pazubian can. Pony bian can, no? Adam, you be and be a king at the Andy, Palo de Dingale. Not had a thing, do thing a hoyala. Eh, Adam, do the Rosem Yaku, Katania, the Yalusin, Pony John would go up, you know. But did Dingam Yasha Jare, a bima, sure. Semia, thing I do little me and see Malamadi. She and the video who took them up here. ဒီဝတ္ထုကိုယူလိုက်ပြီးတော့ရှင်မယသင်္ကန်းချင်းမြင်တော့ဘူးပါအဲ့ဒါမျိုးပြက်ပြက်သားသားရင်လေလုတ်ခဲပြက်ပြက်သားသားမဟုတ်ဘဲနဲ့ငှားလာတဲ့ခါနဲ့တော့ဘာမလုပ်အောင်လဲကထိတ်မခင်းရဘူးအဲ့ဒါကြောင့်ငှားထားတဲ့သင်္ကန်းမဖြစ်ရဘာမဖြစ်ရငှားထားတဲ့သင်္ကန်းမဖြစ်ရဘာမဖြစ်ရပြန်ပြန်ယူရပြန်ယူရလေအေးနောက်တစ်ခုကကြတော့မိုးပေါ်ကြသင်္ကန်းဖြစ်ရမယ်တဲ့ဘာသင်္ကန်းဖြစ
တို့သူတော်စင်များမိုးပေါ်ကြသင်္ကန်းတို့မိုးပေါ်ကြကထိန်တို့ပြောတာမရှိဘူးလားမိုးပေါ်ကဘာကြမိုးပေါ်ကသင်္ကန်းကြတာတွေ့ဘူးလားအပေါ်မြောက်ပေါ်ဟုတ်လားကြလာလေမိုးပေါ်ကြသင်္ကန်းဆိုတာကတဘာဝကိုစဉ်းစားပြီးတော့သူကနော်အလင်္ကာမြောက်အောင်လေးစကားပြောတာတိုက်ရိုက်မိုးပေါ်ကသင်္ကန်းကြတာဟုတ်ရဲ့လားမဟုတ်ဘူးမိုးဘောကပုံမှန်ပါပဲကြာရေပဲမိုးရေပဲကြာပါပဲကြာမလဲမိုးရေပဲကြာမယ်ပေါ့နော်မိုးဘောကနေပြီးတော့မိုးရေတွေအောက်ကိုကြာအဲ့ဒီမိုးရေကြာတာကိုစဉ်းစားကြည့်လိုက်အပေါ်ကတယောက်ယောက်ကနေပြီးတော့ညှစ်ချတာဟုတ်ရဲ့လားညှစ်ချတာမဟုတ်ဘူးသူ့တဘာဝကိုစဉ်းစားကြည့်အောက်မှာအပူဓာတ်ရှိမယ်ရေကိုရေငွေရှိမယ်အပေါ်ကိုတက်သလားမတက်ဘူးလားရေကိုရေငွေများသည်အပေါ်ကိုတက်သွားတယ်တိမ်ကိုသွားပြီးတော့ကတ်တယ်အ
Now that you go in with a above the Kabian dead, thing would want to get it. Kappa, the Mialare, a Kajaro, Eddie, thing died the ye go in with Miamalaula, Mialareka, to go to Tain and Lina. Matain and Mene, Erigani, Augu, Piam, Ye, Majaula, go to Rosemia, Tamil de la Jibo. Tamil Zabi or Degada, a Pong Pongi lie. Pong Tire, a Kaitama, Twibi, Twiboli, Lini da Sila. ผมซาบิพงอะดาสิล่ะครับสิว่าได้พะยาได้เฉ็ดนี่จ้ากูฮอดล่ะเอ้ยห่าล่ะจี้ไล่ไม่สิวฮอดล่ะออกก็นี่ไปแล้วมีทุบไปมั้ยมีทุบไปไล่ไอ้เยบีอปูแทบขึ้นไปแล้วอบอกูอ่วยแทบไปแล้วอพงมาตั้วไปแล้วตีนี่ล่ะไม่สิวล่ะไอ้นี่ก็นี่เมียไล่ออกเป่งไม่จ้าวล่ะมูยว่าล่ะแหละไอ้ไอ้ใต้ออกกูเป่งจ้าไอ้ผิดสิ่งนี้กูจี้จี้ไล่ มูยจ่าล่ะลุลุโหยล่ะบ่รู้จ่าล่ะเด้ตบาวะอันใดตะแกเนเชอรัลลี่เว้ยฮอดล่ะตู้ตบาวะอันใดแม้ตัวตู้ปิ๊กไปแล้วจ่าล่ะฮอดล่ะไอ้อันใดแม้เด้กระทิ่งติงงั้นติแลมูบ่จ่าติงงั้นเพียบ่าติงงั้นเพียมูบ่จ่าติงงั้นเพียมูยบ่ตู้หลุๆจ่าอลุศีผิดเดปู่กูเยตราเตยากูบะซูมะมะนูซอยะ เนาะตู้เยใส่แท้กะกูอลูลูเนียนปอล่ะทีนี้ตู้กระทิ่งเข็นออกมากระทิ่งอลูเนี่ยปะทะพี่รองารุมะลุขู้ได้บุโธมีตาสุสุบ้องพี่รองกระทิ่งหลุได้กูแท้จ้ะโธมีตาสุกระทิ่งเข็นญาเมหลุด้วยดาเลยไม่สิบล่ะครับบะซูมะมะไต่ดงเมเนี่ยตู้อลูลูตระตะยาปอล่ะพี่รองผิดปอล่ะได้ติงงั้นกูโมติตะบาวะไต เอากะอังวิแตกพี่รออโปมาสุสีตึกตีบีปยุจลาดะลูตระเตยาฤดีทะพีบีเนี่ยตึกพี่รอถัดตันลาพี่รองวยจีเนี่ยทุบบีเวลาบีผิดบ่ล่ะเด้ติงงั้นกูบาลุขอเลยโมบ่จะติงงั้นบาติงงั้นอะไรจังกระทิ่งติงงั้นดิบาติงงั้นเพียโมบ่จะติงงั้นเพียโดตรอเซนุเยณะลงมาเด้กะ ตระเตยาเนี่ยตู้อลูลูผิดแต่ติงงานผิดปูโลดล่ะไม่รู้ล่ะรู้เด้เป็นမျိုးอย่าတော့แกนอกตะမျိုးก็จ้ะတော့မတိုးติงงานဖြစ်ရမယ်တဲ့ဘာติงงานဖြစ်อ่ะမတိုးติงงานဆိုသူတော်စင်မြာမတိုးติงงานတွေ့ဘူးလားဘယ်လိုဟာလေးလဲမတိုးติงงานမတိုးติงงานတွေ့ဘူးလားမတိုးติงงานဆိုတာမရှိဘူးလားဘာကိုမတိုးတာလို့ခေါ်တာလဲ ပါမသိတာလေညမသိရတာပါမသိရတာညမသိရတာเนาะအဲ့ဒါကိုဒီလိုလေးမှတ်ထားရနော်မတိုးတင်ငန်းရဲ့သဘောတဘာဝက20မှအပြင်ဒုသူရောဇင်မြာခုကထိန်ခင်းလာတာတက်တန်းဘယ်လောက်ရ20နဲ့အဲ၄ချိန်ပြီးသွားပြီဟုတ်လား20နဲ့၄ချိန်ပြီးခဲ့ပြီခုဘယ်နှချိန်မြောက်အဲ့ဒါကထိန်အတွေ့အကြုံတွေရှိသလားမရှိဘူးလား แกกระทิ่งติงงั้นโหตังฆาตะบาบาอ่ะสักกะหลุดั้นเลยอ่ะบาหลุดั้นเลยอ่ะตังฆาตะบาบาโหหรอตังฆาโหหลุดั้นไล่ตะบาโหหลุดั้นไล่ตังฆาโหหลุดั้นไล่ตะโธตุรเซมยาหลุได้เฉิงกะมะนะป้ายมาแกอุปมาเพียงเซนาอีโทหลอกมาหลุไล่ตะบะนะนาอีโทเซนาอีโทมาหลุไล่ตะไอ้ติงงั้น 7ปีตัวแรกอายุ7ปีที่น้องนี่มะเน่4นาทีถูดีที่ไอ้ติงงั้นที่ตื่นแน่อยู่ตัวพี่รอกระทิ่งมะคิ้นดีเว้เน่พุ่งนี่แหละแท้ดินจั้นนี่เจ้ามาเว้จั้นนี่ตื่นแน่ไม่หยอกเว้เน่เบเร่ไม่หยอกเว้เน่ตื่นแน่ไม่หยอกเว้เน่พุ่งนี่จ้องนี่ญะตะญะลงที่ใต้ตึกตัวเองไอ้ติงงั้นเนี่ยมะเน่จ้ะรอแกโต มณีกะกระทิ่งติงงั้นหลุถ่าดาสิเดกระทิ่งเลียติงงั้นหลุถ่าดาสิเดตื่นแน่ตั้วพี่รอกระทิ่งคิ้นหยอดซุพี่รอน้องนี่มะแน่มายั้นดอมยากะตั้วพี่ตื่นแน่มากะมวายุบผัดพี่รอกระทิ่งคิ้นเยอะดิติงงั้นดิกระทิ่งมะเหมี่ยวดอกูติงงั้นนี่กะบาผิดตั้วเลยบาผิดตั้วติงงั้นโตดาคู่ตุ่ยพูล่ะเอ้อะห่าမျိုးญะไอ้ไล่ติงงั้นบาผิดตั้ว သို့သော်ဒုသူရောစင်များသမင်းသားတော့ပြီးလက်တွေကဥပမာဖြင့်ထိုးထိုးပြီးတော့ခူးတာဇွန်းနဲ့မဟုတ်ဘူးနော်
ထိုးထိုးပြီးတော့ခူးတာတော့အဲ့ဒီလက်တွေကအစိတ်တွေကနေနော်ညကျတော့အဲ့ဒီဓာန်အုပ်ကိုပြန်ပိတ်တာပိတ်ထားလို့ကျရင်မနဲ့လင်းအဲ့ထမင်းပါဖြစ်သိုးတယ်ပါတိတ်သွားလို့ညတိတ်သွားသင်္ကန်းလေးအဲ့ဒါမျိုးတဲ့ဟုတ်လားကတိမခင်းမင်းနဲ့ပိန်နေကိုအဲ့ဒီရက်အတွင်းထဲမှာလှူထားတဲ့ရက်အတွင်းထဲမှာကတိမခင်းမင်းနဲ့ဒီတိုင်းညတိတ်လိုက်တဲ့အတွက်ကြောင့်အဲ့ဒီသင်္ကန်းကြီးဘာဖြစ်သွားသိုးသွားတာအဲ့ဒီသိုးတဲ့သင်္ကန်းနဲ့ကတိခင်းလို့ရရဲ့လားအဲ့ဒါကြောင့်ကတိသင်္ကန်းကြီးဘာသင်္ကန်းဖြစ်ရသို့သူတော်စင်များလှူတဲ့နေ့အတွင်းထဲမှာပဲဘာလို့ရမလဲကတိခင်းရမယ်ဘာလို့ရမလဲကတိခင်းရမယ်တိမ်ထဲသွားပြီးတော့ရန်တော်များရွတ်ဖတ်တင်တာရွတ်ဖတ်ပေးတင်တာပေးလှုပ်တင်တာလှုပ်ဥနိစည်းကမ်းနေနဲ့အညီအဲ့ဒါမျိုးလှုပ်မှအဲ့ဒီသင်္ကန်းကကတိအောင်မြင်တာဟုတ်လားအဲ့ဒါကြောင့်ကတိလျာသင်္ကန်းတိတင်တိထိုက်တဲ့အချက်လက်ဘယ်နှပါလဲ၅ပါခဲ့ဘာတွေလဲပြောရင်ဘယ်နှချက်မမိရလားတို့သူတော်စင်များဘယ်မှာပဲသွားသွားကထိန်ခင်းခင်ရန်တော်များကိုလှူဒန်းပြီးသွားရင်ဘုန်းတော်ကြီးများမိမြန်နေမယ်ဆိုရင်တောင်မှရှင်ဘုရားများဘယ်ထိန်သိမ်ဝင်มาလဲဖေယားဘယ်ထိန်သိမ်ဝင်มาလဲဖေယားတပည့်တော်တို့ကကြီးညိုခြင်းလို့ပါတတိပေးလို့မရဘူးလားရန်တော်များကလည်းပဲအဲ့ဒါဝီနိစည်းကမ်းကိုမသိဘဲနဲ့ဆိုရင်အဲ့ဒါဒီခါလေးကျတော့ဒေသတော်တော်ဝေးဝေးတွေကြတော့ကြုံတတ်တယ်ဟုတ်လားနော်အဲ့ဒါမျိုးဆိုရင်ကိုကပါသတိပေးပြီးကထိန်ခင်းလို့မရဘူးလားအေးအဲ့ဒါကြောင့်တကာကလည်းပဲစာတက်နေဖို့လိုတယ်ဘုန်းကြီးကလည်းစာတက်နေဖို့လိုသလားမလိုဘူးလားနှုတ်မို့ဆိုရင်လှူလိုက်တဲ့သင်္ကန်းတည်လှူတဲ့ရည်ဝဲချက်တိုင်မဖြစ်ဖက်နဲ့နော်ဒီတိုင်းနဲ့သာမန်သင်္ကန်းလှူတာဖြစ်သွားလိမ့်မယ်အဲ့လို့ဆိုတော့ကထိန်ခင်းတယ်ဆိုတော့ကထိန်ခင်းနိုင်တဲ့သင်္ကန်းတည်ဘယ်နှမျိုးများရှိသလဲလို့ပြောရင်ကတိန်ခင်းနိုင်သည့်သင်္ကန်း3မျိုးဘယ်နှမျိုးအဲ့ဒါတွေကဘာလဲပြောရင်နံပါတ်1ကတက်မိုင်နဲ့ကတိန်ခင်းလို့ရတယ်ဘာနဲ့လဲနောက်နံပါတ်2ကဧကတိအပေါ်ကရမ်းထားတဲ့သင်္ကန်းနဲ့တက်ဘာလို့လို့ရလဲကတိန်ခင်းလို့ရဘယ်နှထည်ရဘာတွေလဲပြောရင်ဒါပဲသင်္မိုင်နဲ့ခင်းလို့ရတယ်ဧကတိနဲ့ခင်းလို့ရနောက်တစ်ခုကနှစ်ထပ်သင်္ကန်းကြီးနဲ့ခင်းလို့ရဘာနဲ့ခင်းလို့ရအဲ့ဒါကြောင့်ကထိန်ခင်းနိုင်တဲ့သင်္ကန်းပြီဘယ်နှထည်ဘာတွေလဲပြောရင်သင်္မိုင်ရဲ့ဧကတိရဲ့နှစ်ထပ်သင်္ကန်းရဲ့ကျန်တဲ့ပစ္စည်းတွေကဘလောက်ဖဲများများကထိန်သင်္ကန်းဟုတ်ရဲ့လားကျန်တဲ့ပစ္စည်းပစ္စည်းရများသည်ကထိန်သင်္ကန်းမဟုတ်ဘူးအဲ့ဒါသည်ကထိန်ရဲ့အချမ်းအယံဘာတွေလဲကထိန်ရဲ့အချမ်းယံပစ္စည်းတွေကထိန်သင်္ကန်းဟုတ်ရဲ့လားဒီသုံးတဲ့တစ်ထည်တွေကပဲကထိန်လျာသင်္ကန်းဖြစ်သွားတာသင်္မာရဲ့ဧကတိရဲ့နှစ်ထပ်သင်္ကန်းရဲ့ဘယ်နှထည်အဲ့ဒီတွေကတစ်ထည်တွေနဲ့ခင်းရမယ်နောက်ဒီကထိန်နဲ့ပတ်သက်ပြီးတော့ကထိန်ခံထိုက်သည့်ယဟန်ရဲ့အင်္ဂါကိုလည်းသိထားရမယ်တဲ့။ဘာလို့သိရ?ကထိန်ခံထိုက်သည့်ယဟန်ရဲ့အင်္ဂါတဲ့ပြောကြည့်ပါဦး။ဘာလဲလဲ?ဘယ်လိုယဟန်မျိုးဒီကထိန်ခံထိုက်သလဲလို့ပြောရင်ဥရိမာဝါကျွတ်တဲ့ယဟန်ဖြစ်ရမယ်တဲ့။ဘာဖြစ်ရမလဲ?ပြောကြည့်ပါဦး။ဘာဝါတဲ့လဲ?ပူရိမဝါကျွတ်တဲ့ယဟန်ဖြစ်ရမယ်ဒီနန်းလေးမှာဘုသူတအဖြစ်ဒုသူရောဇင်များယဟန်တော်များဝါဆိုတာနှစ်မျိုးရှိကြောင်းကိုမှတ်ထားရမယ်ဝါဆိုတာဘယ်နှမျိုးနှစ်မျိုးရှိတယ်အဲ့ဒါဘာတွေလဲပြောရင်နံပါတ်1ပူရိမဝါတဲ့ဘာဝါပူရိမဝါဆိုတာပူရိမဆိုတာရှေ့လို့အိဗေရတာဝါကတော့ဝါတိုင်းပုရိမဝါဆိုတာရှေ့ဝါဘာဝါလဲအဲ့ဒီရှေ့ဝါကိုဆိုမဲ့တန်ခါသည်ဘယ်ချိန်ကနေစရရတယ်လဲပြောရင်ဝါဇူလာပြေကျော်
တရက်နေ့ကနေစပြီးဝါဆိုပြီးတော့ဘယ်မှာကြွတ်တရင်ကြွတ်လာပြည့်နေ့မှာကြွတ်ရင်အဲ့ဒီယဟန်သည်ဘာဝါကြွတ်တာလဲပုရိမဝါကြွတ်တယ်တဲ့ဘာဝါကြွတ်အဲ့ဒါပုရိမဝါကြွတ်တဲ့ယဟန်ဖြစ်တယ်အဲ့ဒီပုရိမဝါကြွတ်တဲ့ယဟန်သည်အဲ့ဒီနေ့မှာပဲပဝါရဏကိုလည်းပဲတခါလေပြုတ်ထားရဘာလဲပြုတ်ထားရဝါရဏလည်းပြုတာကဲပဝါရဏခဏသာခေါင်းရှုပ်ကုန်လိမ့်မယ်ဒီမှာဝါဆိုတဲ့အပိုင်းမှာပုရိမဝါဆိုဒီမှာရှေ့ဝါဝါဆိုလာပြည့်ကျော်တရက်နေ့ကနေစလိုက်ပြီးတော့သရင်ကျော်လာပြည့်နေ့မှာသွားပြီးတော့သုံးတယ်စုပေါင်းဘယ်နှလ3လအဲ့ဒါကိုဘာ3လဝါတွင်3လအဲ့ဒါပုရိမဝါကျွတ်တဲ့ယဟန်နောက်ပစ္စည်းမဝါဘာဝါတယ်လဲပစ္စည်းမဆိုတာပါဠိစကားမြန်မာလိုပြောရင်နောက်လို့အဓိပ္ပာယ်ဘာလို့အဓိပ္ပာယ်အဲ့ဒါကြောင့်နောက်ဝါဘာဝါတဲ့လဲနောက်ဝါကြတော့ဘယ်ချိန်ကနေစတယ်လဲလို့ပြောရင်ဝါဇူလပြည့်ကျော်တရက်နေ့ကနေနောက်ကိုဘာလလာလဲဝါကောင်လာဘာလတလဆုပ်လိုက်တော့ဝါကောင်လာပြေကျော်တရက်နေ့ကနေစပြီးဝါဆိုတယ်ဝါကောင်လာပြေကျော်ဆိုတော့နောက်တစ်ခါတလပြေလာလိုက်ဘာလာပြေလဲဝါကောင်ပြီးတော့ဒေါ်သလင်းလာပြေဒေါ်သလင်းပြီးတော့သရင်ကျော်လာပြေသရင်ကျော်လာပြေပြီးတော့ကြဆောင်မုံလာပြေနေမှာသူကဘာသွားကြွတ်မှာလဲဝါကြွတ်မှာအဲ့ဒါကိုဘာဝါကြွတ်တဲ့ယဟန်ပါဠိလိုပြောရင်ပစ္စည်းမဝါကျွတ်တဲ့ယဟန်တနည်းအားဖြင့်မြန်မာလိုပြောရင်နောက်ဝါကျွတ်တဲ့ယဟန်ဘာယဟန်နောက်ဝါကျွတ်တဲ့ယဟန်ကဲသူကျွတ်တာကဘယ်နေ့မှသွားကျွတ်လဲကြဆောင်မုံလာပြည့်နေ့မှကျွတ်တော့ဒုသူတော်စင်များကထိန်ခင်းခွင့်ရှိတာကဘယ်ကနေဘယ်ထိလဲသရင်ကျော်လာပြည့်ကျော်တရက်နေ့ကနေကြဆောင်မုံလာပြည့်နေ့ထိအဲ့ဒီနေ့ဆိုတော့နောက်ဆုံးနေ့ဖြစ်မနေဘူးလားအဲ့ဒီနောက်ဆုံးနေ့မှာဒီဒုတိယဝါနော်ပစ္စည်းမဝါနောက်ဝါကျွတ်တဲ့ယဟန်ကအဲ့ဒီနေ့မှာဝါကျွတ်မှာဖြစ်တော့ကထိန်ရာသည်မှီသေးလားအဲ့ဒါကြောင့်မို့ကထိန်ကိုခံမဲ့ယဟန်သည်ပုရိမဝါကျွတ်တဲ့ယဟန်ဖြစ်ရမယ်တဲ့ဘာယဟန်ဖြစ်ရဝါဆိုတာဘယ်နှမျိုးပြောကြည့်ပါဦးဘာတွေလဲလဲပုရိမဝါယေပစ္စည်းမဝါယေပုရိမဝါကဘယ်ကစဝါစုလာပြေကျော်တရက်နေ့ကစဘယ်မှာဝါကျွတ်ပစ္စည်းမဝါကဘယ်ကစဝါကောင်လာပြေကျော်တရက်နေ့ကစဘယ်မှာကျွတ်အဲ့ဒါသံဃာမုံလာပြေနေ့ဒီကထိန်ခင်းရမယ်နောက်ဆုံးနေ့ကြီးဖြစ်နေတယ်အဲ့ဒီနေ့မှာပစ္စည်းမဝါကျွတ်တဲ့ရန်ကဝါကျွတ်မှာဖြစ်တော့ကထိန်ခံလို့ရသေးလားအေးအဲ့ဒါကြောင့်ကထိန်လျာသင်္ကန်းသူခံလို့မရတော့ဘယ်ယဟန်မဲ့ရမလဲပုရိမဝါကျွတ်တဲ့ယဟန်ဖြစ်ရနောက်ဝါကျူးဝါပြက်ဝါမကတ်တဲ့ယဟန်မဖြစ်ရဘာလဲလဲဝါကျူးဝါပြက်ဝါမကတ်တဲ့ယဟန်မဖြစ်ရဝါကျူးတယ်ဆိုတာကတို့အခုဝါတွင်ကာလမှာအပြင်သွားခြင်းလို့ရှိရင်ဘယ်နှရက်သွားနိုင်လဲခုနှစ်ရက်သွားနိုင်တယ်ဘယ်နှစ်ရက်သွားနိုင်လဲခုနှစ်ရက်သွားနိုင်တယ်အဲ့ဒီခုနှစ်ရက်သွားကြတဲ့အပိုင်းမှာလျှောက်ထားပြီးတော့သွားရတယ်ဟုတ်လားအေးဒီခုနှစ်ရက်အတွင်းထဲမှာသူပြန်လာမယ်ဆိုတဲ့အကြောင်းလျှောက်ထားပြီးတော့လျှောက်ထားပြီးတော့ဘာလုပ်ရနော်အေးခုနှစ်ရက်အတွင်းထဲမှာပြန်ပြီးတော့ခုနှစ်ရက်အတွင်းထဲမှာသူပြန်လာခဲ့မယ်ဆိုတာကိုတခါတည်းလျှောက်ထားနော်တခါတည်းလျှောက်ထားထားရတယ်အဲ့ဒါမျိုးလျှောက်ထားတဲ့ခုနှစ်ရက်အတွင်းထဲမှာသူပြန်မရောက်တော့နော်ဘယ်နှစ်ရက်နေမှာရောက်လားရှင်းရဲ့၉ရက်နေမှာရောက်ရင်ဘာဖြစ်သွားဝါကျူးသွားတယ်ဘာလုပ်သွားလဲအဲ့ဒါမျိုးယဟန်ခံလို့ရရလားမရဘူးဝါမကတ်တဲ့ယဟန်လည်းပဲကထိန်သင်္ကန်းလက်ခံဝင်ရှိလားမရှိဘူးအဲ့ဒီယဟန်လည်းမဖြစ်ရကဲဘယ်နှမျိုးရနံပါတ်၁ဘာဖြစ်ရပုရိမဝါကျွတ်တဲ့ယဟန်ဖြစ်ရမယ်နှစ်ကအေးဝါကျိုးဝါပြက်ဝါမကတ်တဲ့ယဟန်မဟုတ်ရဘယ်နှမျိုးဒါကမိန်ကြတာကိုဒါပြောထားတာနော်အဲ့ဒီထဲမှာနောက်တစ်ခုလေးထည့်ခြင်းတော့ဘာထည့်လို့ရအောင်ဆိုတော့
ပစ္စည်း၄ပါးဆင်းရဲတဲ့တန်ခါဖြစ်ရ။ဘာဖြစ်ရ?ပစ္စည်း၄ပါးဆင်းရဲတဲ့တန်ခါအထူးအားဖြင့်သင်္ကန်းဆိုတဲ့ဒီပစ္စည်းဆင်းရဲတဲ့တန်ခါဖြစ်ရ။တို့သူတော်စင်များကထိန်ခင်းတာကိုကြည်ဘူးလား။ဟောကြည်ဘူးဟုတ်လား။တို့သေချာကြည်ပြီးမှပြန်ရတယ်။ရန်တော်များဘာလုပ်တယ်ဆိုတာဘုသူတရတာအခုဒီတရားနာပြီးသွားရင်ပြီးရင်ဘာလာတော့မင်းပြီးရင်ဘာလာတော့မင်းလို့ကိုယ်ကိုယ်တိုင်ခံစားရတယ်။အဲ့ဒါမှကထိန်ခင်းရတာရတာပါမှာပေါ့။သင်္ကန်းလေးလူဝုံတိုင်းနဲ့ပြန်လာရုံနဲ့ရတာမပါသေးဘူး။နော်အဲ့ဒါကြောင့်ကြာကြာနာနာလေးအခုဟောရန်နေဘယ်ဆင့်ရောက်သွားပြီဘယ်ဆင့်ရောက်သွားပြီနားလေဘူးလို့သလားမလို့လား။ကဲခုဒီမှာကြည့်လိုက်တော့ဒီနှမျိုးကိုပဲခုခဏမှတ်ထားအောင်နော်ပုရိမဝါကျွတ်တဲ့ယံဖြစ်ရမယ်ဝါကျူဝါပြက်ဝါမကတ်တဲ့ယံမဟုတ်ရတဲ့အဲ့ဒါပါတယ်လေကထိန်ခံတိုက်ပြီးယံရဲ့အင်္ဂါဘယ်နှပါတယ်လဲနှစ်ပါးကဲနောက်တစ်ခုကဒီမဲ့နောက်ရေးကြည့်တာကကထိန်ခင်းမုံအစဉ်၈မျိုးတဲ့ဘာ၈မျိုးထရင်ခင်းမုံအစဉ်၈မျိုးအဲ့ဒီ၈မျိုးနဲ့ပိန်ထဲမှာအလုပ်လုပ်ရတယ်ဟုတ်လားနော်ရန်တော်များဒီခုဒီမှာကြည့်လိုက်တော့ကထိန်ခင်းမုံအစီစဉ်နဲ့ဘယ်နှမျိုးတယ်လဲရှင်မျိုးအဲ့ဒါဘာတွေလဲလို့ပြောရင်ခံယူပြီးနင်းပြောကြည့်ပေါ့ခံယူပြီးနင်းဆိုကြည့်ပေါ့ခံယူပြီးနင်းစွန့်ထိုးခြင်းပြောကြည့်ပေါ့ပြန်ပြောကြည့်ပါယွေပေးနေစွန့်ထိုးခြင်းတင်ခင်းနုမောတာပါတယ်လေတင်ခင်းနုမောတာပြန်ပေါင်းကြည့်ပါခံယွေပေးနေစွန့်ထိုးခြင်းတင်ခင်းနုမောတာမှတ်မိရလားကဲပြန်ပြောကြည့်ပါခံယွေပေးနေစွန့်ထိုးခြင်းတင်ခင်းလူမောတာဘယ်နှမျိုးအေးဆိုတဲ့အခါကျသူ့အပိုင်လေးနဲ့သူဆိုရတယ်ခံယွေပေးနေစွန့်ထိုးခြင်းအဲ့ဒါကိုစွန့်ထိုးခြင်းနဲ့သွားမလုံးနဲ့အများကြီးဖြစ်ကုန်မဟုတ်လားနော်စွန့်ထိုးခြင်းဘာတယ်လဲစွန့်ထိုးခြင်းတင်ခင်းနုမောတာဘယ်နှမျိုးရှစ်မျိုးဘုရားငါးမျိုးကထိုးပြီးသားဟုတ်လားနော်ပြန်ပြောကြည့်ရင်ခံယူပြီးနေစွန့်ထိုးခြင်းတင်ခင်းနုမောတာရလားအဲ့ဒီအစီအစဉ်အတိုင်းရန်တော်များအလုပ်လုပ်ရဒီအစီအစဉ်ကိုတို့သူတော်စင်များသိထားရင်ကြီးညိုလို့မရဘူးလားရတယ်ကဲပထမအဦးဆုံးခံနဲ့ဘာလဲလို့ပြောလို့ရှိရင်ဒုသူတော်စင်များကခုစုပေါင်းပြီးတော့လှူထားတဲ့သင်္ကန်းတွေမရှိဘူးလားအဲ့ဒီတဲကသင်္ကန်းကိုတင့်မှိုင်မဲ့ဖြစ်ဖြစ်ဓမ္မမဟုတ်ရင်ဧကတိပဲဖြစ်ဖြစ်ဓမ္မမဟုတ်ရင်နှစ်ထပ်သင်္ကန်းကိုပဲဖြစ်ဖြစ်ကထိန်တကာများကနေပြီးတော့တန်ဃာတော်များကိုလှူလိုက်ရမလုပ်ရမလဲအဲ့ဒီလှူလိုက်တာကိုရန်တော်များကဘာလို့ ਆ လက်ခံရဘာလို့ ਆ မလဲလက်ခံရမယ်တဲ့နော်အဲ့ဒီတင်ကန်းကိုလက်ခံထားလိုက်မယ်အဲ့ဒါကိုခံယူတဲ့ပြီးရင်ဘာလို့ ਆ ပြီးရင်ဘာလို့ ਆ မလဲယူရမယ်တဲ့ဘာယူရမလဲအဲတန်ငါကိုဟောအဲ့တဲ့ကရန်တပါးပါးကိုယူရဘာကိုယူရမလဲကထိန်ကိုစပြီးတော့လက်ခံတာကတန်ခါကလက်ခံရတယ်။ဘာကလက်ခံရ?ယူပြီဆိုရင်တော့တပါးတည်းပဲ choice လုပ်ရမှာဟုတ်လားနော်။တပါးတည်းပဲ။တပါးတည်းဆိုတော့အခုတန်ခါဥစဉ်လို့ဖျားကြီးတိုက်ထားပါတော့။ဥစဉ်လို့ဖျားကြီးတိုက်ကတန်ခါတစ်ထောင်ကျော်တာများတယ်နော်။အဲ့ဒါမျိုးဆိုရင်ဝါဆိုចောင်းကြီးပေါ်မှာအကုန်လုံးအလဲတိုက်ကြီးပေါ်မှာအကုန်စုလိုက်။အကုန်စုလိုက်ပြီးတော့ရှေ့ကနေပြီးတော့တိုက်သေးကတာဝန်ရှိတဲ့ဘုန်းကြီးတပါးကနေတန်ဃာတော်ရှင်သူမြတ်တို့ဖရာဒီနှစ်ခုကထိန်သင်္ကန်းလူရန်ထတာကတော့ပွဲကုန်းရက်ကဖြစ်ပါတယ်ဦးစင်းတို့ကြောင်းလဲတော့ပွဲကုန်းကခင်းမှုတယ်နော်နှစ်ကြိမ်လားသုံးကြိမ်လားခင်းတယ်သူတို့ကအင်အားလည်းပဲတော်တော်အဖွဲ့လည်းပဲတော်တော်တောင်းတယ်တာမန်နဲ့တင်တစ်ထောင်ကျော်တဲ့တိုက်ကြတော့မလွယ်လာဘူးဟုတ်တယ်မလားနော်အဲ့ဒါပွဲကုန်းကနေပြီးတော့ခင်းတာဖြစ်ပါတယ်ဗျာပွဲကုန်းကခင်းတဲ့အခါမှာသူတို့ကနေကထိန်လျာသင်္ကန်းဖြစ်ဒီနှစ်ထပ်သင်္ကန်းကိုလှူဒန်းထားတာဖြစ်ပါတယ်ဒီနှစ်ထပ်သင်္ကန်းကို
တိုက်သေးမှာတရင်သုံးရတယ်ချွတ်တဲ့တဲ့တန်ခါသင်္ကန်းရှားပါတဲ့တန်ခါရှိရင်အလူခံလို့ရပါတယ်ဗျာဆိုဖိတ်ခေါ်လေရအဲ့ဒါမျိုးဖိတ်ခေါ်လေရတယ်ဆိုတန်ခါတော်များကငြိမ်ပြီးတော့နေတပါးမှမထရင်ဒုတိယတစ်ကြိမ်ဒီသင်္ကန်းလူရန်ထားတာရှိပါတယ်ဗျာချွတ်တဲ့တဲ့တန်ခါအလူခံတော်မူပါဗျာငြိမ်ပြီးတော့နေနောက်တစ်ကြိမ်တစ်ခါပြောရချွတ်တဲ့တဲ့တန်ခါရှိရင်အလူခံတော်မူပါဗျာအဲ့လိုငြိမ်ပြီးတော့နေလို့ရှိရင်ဟုတ်လားဒါဆိုရင်ပစ္စည်း၄ပါးနဲ့ပတ်သက်ပြီးသင်္ကန်းချွတ်တဲ့တဲ့တန်ခါမရှိဘူးလို့နားလည်လေရနော်နားလည်လေရတယ်တခါတလေကျတော့ဘယ်လိုသွားပြီးတော့ကြုံလဲပြောရင်နော်ဒီဘက်ကအခုပွဲကုန်းကနေပြီးတော့ဒီလိုလူလန်းထားတာဖြစ်ပါတယ်ဗျာလူလန်းထားတဲ့ဒီသင်္ကန်းကိုချွတ်တဲ့လို့ချို့တော့မပြီးသေးဘူးချို့တဲ့တော့မရောက်သေးဝုန်းလို့ထားရတယ်ရှိတယ်ဟုတ်လားအဲဒီဘက်ကတန်ခါကထလိုက်ပြီးရဲ့လို့ဆိုရင်အဲ့ဒါတစ်ခါလေးကျတော့တပားတယ်မဟုတ်နှစ်ပါးစုံတိုင်းလည်းရှိတယ်နော်ဟိုဘက်ကလည်းထဒီဘက်ကလည်းထဆိုရင်အရင်မတ်တက်ထတဲ့ကိုတော်ကိုဘာလို့ရအောင်ဆိုအဲ့ဒါပေးရတာနော် we need second ရတာအရင်ထတဲ့ကိုအဲ့ဒါဝုန်းဝုန်းတိုင်းနဲ့လှုပ်တဲ့ပုံစံကြီးထလို့တော့အဆင်မပြေဘူးပေါ့ဟုတ်လားနော်အေးဦးစင်းတို့ဖျားကြီးတိုက်ကတော့ငါကစီကန်းရှိတယ်နောက်ပိုင်းကျမှပေါက်နော်ဦးစင်းတို့ငယ်ငယ်တလျှောက်လုံးနေလာတာထတယ်ဆိုတာမရှိဘူးဒီကတဲ့သွားကြည့်လိုက်လို့ရှင်လည်းပဲအဲ့ဒါမျိုးရှင်းတော့ကလို့ပတ်တကူသင်္ကန်းနေမှာမဟုတ်တာဆိုင်နေရှိတော့လွယ်သလားမလွယ်ဘူးလားလွယ်နေကြတဲ့အတွက်ကြောင့်အဲ့လောက်ကြီးဆင်းရဲတာမရှိဘူးနော်တကယ်တကယ်ကတော့အဲ့ဒါနောက်ပိုင်းကျမှအဲ့ဒါထထသွားတာနဲ့အခုကျတော့နော်ဒီခုနပြောတဲ့အတိုင်းပဲချို့ရှိသေးတာဝုန်းသူထပြီအဲ့ဒါမျိုးတွေချက်ကုန်တာတွေရှိကုန်တယ်နေနေရုပ်ပြက်လာတဲ့သဘောရှိတာပေါ့ဟုတ်လားနော်တနည်းအားဖြင့်ပြောရင်တော့လူခံတဲ့တန်ခါပေါ်တော့ဝမ်းသာစရာတော့ကောင်းတာပေါ့ဟုတ်တယ်မလားနော်အဲ့ဒါမျိုးပြောလိုက်လို့ပေါ်တယ်ဆိုရင်ထတယ်ဆိုရင်အဲ့ဒီတန်ခါကိုမလုပ်ပြရလဲယူလေးရတယ်မလုပ်လေးရလဲယူလေးရတယ်အဲ့ဒီတန်ခါမျိုးပေါ်မလာရင်ဒုတိယတစ်ခါဆင့်တက်လာတယ်နော်တန်ခါယူတဲ့အပိုင်းမှာကဲပစ္စည်းရှားတဲ့တန်ခါကတော့သင်္ကန်းရှားပါတဲ့တန်ခါမရှိတော့တပည့်တော်များဖျားကြီးတိုက်သေးမှာတန်ခါများအတွက်တကယ်အမြဲတမ်းဝေယဝိသလုံနေတဲ့ဘုန်းကြီးရှိပါတယ်ဖျားပေါ့ဥပမာအပြင်ဦးဇင်းတို့ဖျားကြီးတိုက်မှာဆိုရင်လေဘောကြောင်ဆရာတော်နော်ဆရာတော်ဥပါရုံညာဆိုသက်တော်80တောင်ကျော်သွားပြီနော်ကုရီနဲ့ပတ်သက်လို့အမြဲတမ်းတန့်ရှင်းရေးတွေသူ့ကျောင်းကတန်ခါနဲ့လှုပ်တယ်အမြဲတမ်းဖျားကြီးတိုက်မှာကရေဖွင့်လိုက်ရင်သာဝရပဲဝေါ်ကနေတခါရေကြောက်လှုပ်တာလေနော်အမြဲတမ်းအဲ့လိုတန့်တန့်ရှင်းရှင်းဖြစ်အောင်ဆရာတော်တွေအဲ့ဒီဆရာတော်ကြီးကနေဦးစီးပြီးတော့လုပ်တယ်တန့်ရှင်းရေးကုရီတန့်ရှင်းရေးတွေပါလေလုပ်တယ်အဲ့ဒီဟာမျိုးဆိုလို့ချင်းတိုက်ကနေသူ့ကိုကဲတိုက်တာအတွက်အကျိုးများတဲ့အတွက်ကြောင့်မို့ဒီဆရာတော်ကိုအဲ့ဒါပြီးမှဖြစ်ပါတယ်ဖေဟာဆိုငြိမ်ပြီးတော့နေရနော်တပါးပါးကထကန့်ွက်ရင်ပြီးလို့မရဘူးအဲ့ဒါကိုဘယ်နှကြိမ်ပြောရ3ကြိမ်ပြောလို့တုံဒီပါဝစိတ်စိတ်ဆိုရင်ပြီးအဲ့ဒါမျိုးယူရဒီတန်ခါမရှိဘူးဆိုရင်တော့ဒီတိုက်ခဲမှာအသက်အကြီးဆုံးဖြစ်တဲ့ဆရာတော်အားရွေးချယ်ပါတယ်ဆိုပြီးတော့အဲ့ဒါ3ငိမ့်3ကပြန်ပြောရတယ်အဲ့ဒါမျိုးရွေးပြီးသွားရင်ဒုသူတော်စင်များလှူဒန်းလိုက်တဲ့ကထိန်လျာသင်္ကန်းကိုအဲ့ဒီရဟန်းတော်အားဘာလို့ရလဲပေးလေရတယ်တာမန်ပေးလို့မရအောင်တိမ်နေသွားပေးရဘယ်မှာသွားပေးရတိမ်နေမှာပင့်သွားပြီးတော့အဲ့ဒါတိမ်နေမှာသွားပေးရတယ်အဲ့ဒါကြောင့်ခံယူေးပေးနေဟောဘယ်နှမျိုးပြီးသွားပထမကခံယူေးပေးနေပေးနေအဲ့ဒါရဟန်းတော်များကနေပြီးတော့ဝိနည်းစည်းကမ်းများနဲ့အညီသိင်းထဲမှာပေးနေလေရတယ်ပေးနေပြီးသွားလို့ချင်းဘာလို့ ਆ စွန့်ထိုးခြင်းဘာလို့ချင်းလဲအဲ့ဒါစွန့်ထိုးခြင်းနော်စွန့်ရတယ်စွန့်ထိုးရတယ်ဆိုတော့ဘာလုပ်ပြရလို့ဆိုတော့သူမူရင်းဝစ်ထားတဲ့ဥပမာအဖြစ်ဧကတိကိုလက်ခံလိုက်ရင်သူဝစ်ထားတဲ့အဟောင်းကိုဘာလုပ်ရစွန့်ရဘာလုပ်ရလဲစွန့်ရတယ်အသိရလာတဲ့သင်္ကန်းကိုကြတော့အပြောက်လေးထိုးရဘာလေးထိုးရအပြောက်လေးထိုးရတယ်အဲ့ဒါကိုစွန့်ထိုးခြင်းကဲခံယူေးပေးနေစွန့်ထိုးခြင်းနော်တင်ပါတယ်လေတင်တင်ကဘာတင်ရမလဲပြောရင်ဒီရလာတဲ့အတိတ်တင်ငန်းကိုအဓိဋ္ဌံတင်ရတယ်တဲ့ဘာတင်ရအဓိဋ္ဌံတင်တယ်ဆိုတာတင်ငန်းမှာဖျားလို့သတ်မှတ်ပေးလိုက်အဲ့ဒါကိုဘာလို့ပြောလဲအဓိဋ္ဌံတင်တာ
သာဝရဥပမာဖြင့်ဆိုရင်ဣမံအန္တရဝါတကံအဓိဋ္ဌာမိဣမံဩတရာသင်္ကံအဓိဋ္ဌာမိနော်အဲ့ဒီပုံစံမျိုးလောက်တာကိုဘာလောက်တာလဲလေဒိဋ္ဌံတင်တာဘာတင်တာလဲလေကဲဘယ်နှမျိုးရတော့ခံယူေးသေးနှင်းစွန့်ထိုးခြင်းတင်ခင်းတင်ပြီးတော့ဘာလောက်ဝခင်းရမယ်တဲ့ဘာလောက်ဝမလဲအဲ့ဒီသင်္ကန်းနဲ့ရန်တော်များကနေပြီးတော့ဝီနီစည်းကမ်းနဲ့ညီကမောဖတ်ပြီးဘာလို့ရမလဲခင်းပေးရမယ်တဲ့ဒီသင်္ကန်းနဲ့ကထိန်ဖြစ်ပါတယ်ဖေယားဒါကဝီနီစည်းကမ်းနဲ့ညီဖြစ်ပေါ်လာတဲ့သင်္ကန်းဖြစ်ပါတယ်ဖေယားဆိုပြီးတော့ဘာလို့ရခင်းရမယ်တဲ့အဲ့ဒါဘယ်နှမျိုးရတော့ကဲပြောကြည့်ပါခံယူဝေးပေးနှင်းစွန့်ထိုးခြင်းတင်ခင်းနုမောတာနောက်ဆုံးမှပါတယ်လေနုမောရအေးနုမောရနာပြုတယ်ဆိုတာကဟုတ်လားနော်ဝမ်းမြောက်ဝမ်းသာပြောရပါပြောရလဲအဲ့ဒါဝမ်းမြောက်ဝမ်းသာ ਨੇ ပါဠိလိုရှေ့ကသံဃာကနေပြီးတော့အထတံဗန္ဒေသံဃတကဋ္ဌိနံဓမ္မိကောကဋ္ဌိနထာရောအနုမောဒထာဝိနိသိကံနဲ့အညီဖြစ်ပေါ်လာတဲ့သင်္ကန်းဖြစ်ပါတယ်အရှင်ဘုရားမြတ်သာဓုနုမောရဏဝမ်းမြောက်ဝမ်းသာသာဓုခေါ်ကြပါဗျာလို့အဲ့ဒါမျိုးပြောရအဲ့ဒါကိုဒီဘက်ကသာဓုခေါ်မဲ့ယန်းတွေကလည်းပါဠိလိုပြန်ပြောရတယ်အထတံဗန္ဒေသံဃတကဋ္ဌိနံဓမ္မိကောကဋ္ဌိနထာရောအနုမောဓမ္မာဝမ်းမြောက်ပါれဗျာဆိုနဗိသံဃာတွေကအကုန်ဝိုင်းပြီးတော့အဲ့ဒါပြောရတယ်နော်အဲ့ဒါကိုဘာလို့တာအနုမောရဏပြုတာတဲ့အနုမောရဏတော့နားလေလားဘယ်လိုလုပ်တာလဲအနုတဲ့မောရဏတဲ့နှစ်ခုတွဲတာဗာနဲ့ပါအနုမောရဏအနုဆိုတာအဖန်မှန်အထက်ထက်မောရဏကဝမ်းမြောက်ခြင်းထက်ခါထက်ခါဝမ်းမြောက်လို့ဘယ်နှကြိမ်ခေါ်ကြလဲဘယ်လိုခေါ်သာဓုသာဓုသာဓုမလုပ်ဘူးလားအဲ့ဒါအနုအဖန်မှန်အထက်ထက်ဆိုအဲ့ဒါမျိုးဖြစ်တာနော်အေးအဲ့ဒါကြောင့်မို့အနုမောဒနာပြုရတယ်တဲ့စုပေါင်းလိုက်ရင်ဘယ်နှချက်ဘယ်နှချက်လဲကဲအဲ့ဒါကိုခံယူပြီးနင်းစွန့်ထိုးခြင်းတင်ခင်းနုမောရာကဲပရမကကထိန်တကာများကလှူလာတဲ့ကထိန်သင်္ကန်းကိုသံဃာတော်များကလက်ခံရမယ်နောက်တစ်ခုကသံဃာရွေးချယ်ရနောက်တစ်ခုကသင်္ကန်းပေးအပ်ရမယ်နောက်တစ်ခုကသူဝိထားတဲ့အဟောင်းသင်္ကန်းကိုစွန့်ရမယ်အသစ်သင်္ကန်းကိုကပ္ပဘိန္ဓုထိုးတာတဲ့ပြောတာတော့ဗါတယ်လေကပ္ပဘိန္ဓုထိုးတာပြောကြည့်ပါဦးဗါတယ်လေကပ္ပဘိန္ဓုဆိုတာကပ္ပကအပ်အောင်ဘိန္ဓုကအပြောင်လေးထိုးတာနော်ကပ္ပဘိန္ဓုထိုးခြင်းဆိုမှာအတ်သွာအောင်အပြောက်လေးထိုးခြင်းပါတယ်လေအတ်သွာအောင်အတ်တယ်ဆိုတာဝီနီစည်းကမ်းနဲ့ညီအောင်ပြောတယ်ဝီနီစည်းကမ်းနဲ့ညီအောင်အပြောက်လေးထိုးတာကိုပါတယ်လေကပ္ပဘိန္ဓုပါတယ်လေကပ္ပဘိန္ဓုအပြောက်လေးထိုးတာအဲ့ဒါစွန့်ပြီးသွားရင်အဲ့ဒီအပြောက်လေးကပ္ပဘိန္ဓုထိုးပေးရနော်ဘယ်နှမျိုးရဒီဘက်ကကျတော့တင်းနဲ့နောက်တစ်ခုကဗါတယ်လေတင်းနဲ့ရလာတဲ့အဲ့ဒီသင်္ကန်းနဲ့နော်အစ်သင်္ကန်းကိုဗါလို့ကအဓိဋ္ဌံတင်ရဗါတင်ရမလဲအဓိဋ္ဌံတင်ရမယ်တင်ပြီးသွားရင်ခင်းအဲ့ဒီသင်္ကန်းနဲ့ဗါလို့ကကထိန်ခင်းလိုက်ခင်းပြီးသွားလို့ရှိရင်ဗါလို့ကအနုမောဒနာပြုဘယ်နှချက်အေးအဲ့ဒါကိုကဲလင်္ကာလေးဆိုကြည့်ပါခံယူသင်ခင်နုမောတာဘယ်နှမျိုးအဲ့ဒါပြီးရင်ကထိန်ဟာပြီးသွားပြီဟုတ်လားနော်အဲ့ဒီကထိန်အောင်းအောင်းမြင်မြင်ကြီးပြီးသွားတာနဲ့ရန်တော်များမှာအကျိုးတရားဘယ်နှပါးရ5ပါးရသွားပြီတဲ့အဲ့ဒီ5ပါးကနံပါတ်1ကဘာကျိုးရန်တော်များမှာရတယ်လဲပြောရင်ပုံမှန်တိုင်းဆိုရင်ရန်တော်တစ်ပါးဟာနေ့ပိုင်းမှာရက်သေးရွာတဲ့သွားခြင်းရင်မျက်မှောက်တန်ဃာကိုခွင့်တောင်းရဘာလို့วะမျက်မှောက်တန်ဃာကိုခွင့်တောင်းရတယ်ပန်ကြားသွားရတယ်ရှင်ဘုရားတပည့်တော်ဘယ်သွားပါဦးမယ်ဖေယ
ရှင်ဘုရားတပည့်တော်ဘယ်သူတို့အိမ်သွားပါဦးမယ်ဘုရားလို့မျက်မှောက်တန်ငါကိုဘာလို့ວ່າလဲပန်ကြားရအဲ့ဒါမျိုးပန်ကြားပြီးမှသွားရတယ်ကထိန်ရထားတဲ့တန်ငါကတော့အဲ့ဒါမျိုးလူသေးလားမလူတော့ဘူးအရေးကြီးလို့ကွက်ကိုသွားလိုက်လေအပြစ်မသိမ့်တော့နော်အဲ့ဒါကိုဘယ်သူကလှုပ်ပေးတာလဲကထိန်တကာကလှုပ်ပေးတာဘယ်သူတွေကလှုပ်ပေးအေးအဲ့ဒါနံပါတ်1ရတဲ့အကျိုးဟုတ်လားနော်နေခင်ဘက်မှာမြို့တဲ့ရွာတဲ့သွားရင်မပတ်မကြားပဲနေသွားနိုင်တယ်ပြောကြည့်ပေါ့မပတ်မကြားပဲနေသွားနိုင်တယ်အဲ့ဒါအနာမန္တစာရအတ္တမာဒါနစာရကနံပါတ်1ကအတ္တမာဒါနစာရတဲ့အတ္တမာဒါနစာရကြတော့ခုနသင်္ကန်း3နဲ့မရှိဘူးလားအဲ့ဒီသင်္ကန်း3နဲ့ကိုမယူပဲနဲ့တနေရာရာမှာထားသွားလို့ရတယ်တဲ့ဟုတ်လားနော်ခါတိုင်းကအဲ့ဒါမျိုးလုပ်လို့ရလားမရဘူးအဲ့ဒါကြောင့်မို့သင်္ကန်း30တထဲတဲ့ကြိုက်တဲ့နေရာထားပြခဲ့လို့ရတယ်အကျိုးတရားဘယ်နှပါရအေးနောက်တစ်ခုကကဏဘောဇနာဗါတယ်လေကဏဘောဇနာကဏဘောဇနာသိခါဖို့ကတော့အသုံးနှုံးကြောင့်ပြဿနာတက်တာဘာကြောင့်လဲအသုံးနှုံးကြောင့်ပြဿနာတက်တာတဲ့လူမှလည်းပဲလူတွေရဲ့အသုံးနှုံးရှိဘူးရှိတယ်ယဟန်တော်များမှာလဲယဟန်တော်တွေသုံးတော့မရှိဘူးလားအေးယဟန်တော်ဖြစ်ပြီးတော့ကျွန်တော်တို့ခမည်းတော် ਨੇ လုံနေနော်အဲ့ဒါမျိုးလူစကားနဲ့သုံးနေနားထောင်ရတာအဆင်ပြေလားမပြေဘူးယဟန်တော်မှာယဟန်တော်တွေရဲ့အသုံးရှိတယ်ဟုတ်လားနော်ဘာသာရေး religious system တွေရှိပြီးသားနော်ဦးစင်းကလို့ပြောမှာလားဘုန်းကြီးကလို့ပြောမှာလားကိုရင်ကလို့ပြောမှာလားတမျိုးမျိုးသုံးရမှာဟာဒကမကြီးကျွန်တော်ပြန်လိုက်ဦးမယ်ဆိုရင်နားရဲကိုကကိုယ့်လိုကန်လာတော်တော်ဖြစ်ရနော်မဖြစ်ရဘူးလားချို့ကလူကိုအားကြပြီးတော့လူသုံးနာလေးတွေသုံးလိုက်ရင်ငါခစ်မိတယ်လို့ငါဒီလိုသုံးနာသည်ဟာငါတို့ကမော်ဒန်မန့်ပဲမော်ဒန်မန့်ဆိုတော့ modernization ကိုဒါဦးစားပေးရမယ်သွားမလုပ်လိုက်နဲ့ဟုတ်လားယဟန်တော်သည်ယဟန်တော်ပိသလေးကောင်းလေယဟန်တော်ပိသမှသူထွက်တဲ့အတန်ကလည်းပဲပြောလာတဲ့အတန်ကလည်းပဲယဟန်စကားဖြစ်မှာကောင်းတာအဲ့ဒါမျိုးမဟုတ်ဘဲနဲ့သူပြောတာတွေကလူတွေနဲ့ရောကုန်ရင်နော်အဲကျွန်တော်တွေခမည်းတော်တွေသိပြီးတော့များလာရင်မဟုတ်သေးဘူးအဲ့ဒါကြောင့်သူဝေါ်ရတာနဲ့သူသုံးဖို့လူသလားမလူလားဟင်းလူတယ်အဲ့ဒါကြောင့်တို့သူတော်စင်များလဲပဲဘုန်းကြီးရန်ခေါ်လို့ရှင်လဲယူယူသားသားတာတို့တူခေါ်ဥစင်းလို့ခေါ်မှမြင်ခေါ်လိုက်ကိုရင်လို့ခေါ်မှမြင်ခေါ်လိုက်နော်ဘုန်းကြီးဖေရလို့ခေါ်မှမြင်ခေါ်လိုက်သူကဘာဖုံးနဲ့နော်ဘာဖုံးနဲ့လဲဘာဘယ်လိုခေါ်လဲဘာဖုံးနော်ဘာဖုံးတာလဲဘယ်ကဘာဖုံးတော့ဘာဖုံးဘာဖုံးနဲ့မလုံလိုက်ပါနဲ့ယူယူတာခေါ်နော်ဘာလို့လဲပြောရင်အဲ့ဒီဝေါ်ဟာတာမြတ်ဒီတစ်ချိန်မှာသမိုင်းကြံနေခဲ့လေဘာကြံနေခဲ့သမိုင်းကြံခဲ့လေနော်ကြာရင်ဟိုအဘနဲ့ယူယူအဘနဲ့ဒီဘက်ကအဘတွေနဲ့အကုန်ရောကိုကြာရင်အဲ့ဒါဘာဖုံးကနေဘာရသေးဟုတ်လားနော်အဲ့ဒါမျိုးရှိသလားမရှိဘူးလားအဲ့ဒီယောကနောက်ကဝင်လာလိမ့်မယ်နော်အဲ့ဒါကြောင့်သုံးမဲ့အသုံးဆိုယူယူသားသားပဲဘုန်းကြီးရဟန်းများနဲ့သုံးဖို့လိုတယ်ဟုတ်လားနော်အေးယူယူသားသားလေးပဲကိုယ့်အကူပြောပြီးတော့ဟာတပည့်တော်တို့တော့ဗျာတပည့်တော်တို့သွားလိုက်ပါဦးမယ်ဗျာဒီတိုင်းလေးပဲကောင်းသလားမကောင်းလားအင်းအသားသားတို့တော့သွားလိုက်အောင်မယ်မိမိတို့တော့သွားလိုက်အောင်မယ်နဲ့လို့တော့ဒီဘက်ကဖုံးဖုံးကလည်းဘာလို့ကမှမသိဖြစ်ကုန်နော်စကားတွေကအဲ့ဒါမျိုးချူရင်ချူရင်နဲ့မဟုတ်ဖြစ်ကုန်တဲ့ဟုတ်လားအဲ့ဒါကြောင့်ကိုသုံးတဲ့ဝေါ်ဝါဒသည်သာသနာတော်နဲ့ညီတဲ့ဝေါ်ဝါဒလေးဖြစ်ဖို့လိုသလားမလိုလားဒီသိက္ခာပုဒ်ကအဲ့ဒီကြောင့်သင်တာနော်ခုယန်းတော်များကိုဆွမ်းသာပင့်ကြတဲ့အပိုင်းမှာတို့သူတော်စင်များကဘာကက်ကဆွမ်းဆိုတာလေးထည့်ပေးရဘာလေးထည့်ပေးရအရှင်မယားတပည့်တော်တို့အိမ်ကိုမုံဟင်းကားဆွမ်းဖုံးပေးကြွတော်မူပါဖရာဘယ်လိုပင့်ရမုံဟင်းကားဆွမ်းဖုံးပေးကြွတော်မူပါဖရာရှင်မယားတပည့်တော်တို့မိသားစုမိုးဟင်းကားချက်ထားတယ်ဗျာ။နက်ပြန်ကြတော့မနက်စောစောလာတုတ်လဲပါလားဖေ။သွားပြီးတုတ်လဲပါလားဖေလို့လို့ရရလား။လာတွေ့လဲပါလားဖေလို့လို့ရရလား။အဲအဲ့ဒါမျိုးမလုပ်အောင်နော်။ကိုကပင့်တဲ့အခါကျတော့ကြာကြာနာနာပင့်မှုနော်။မိုးဟင်းကားစွမ်းဖုံးပြီးကြွတော်မူပါဖေ။ဘယ်လိုပင့်မလဲ။မိုးဟင်းကားစွမ်းဖုံးပြီးကြွတော်မူပါဖေ။ဒီကိတ္တကဘျောင်းမြန်နေလှုပ်သလားမလှုပ်လား။စကားတွေကပြောင်းမြန်နေတခါလေလူတွေနဲ့စကားပြောလို့ရှိရင်သူတို့ကတော့ဘုန်းကြီးရန်နဲ့ပြောတာဆိုတော့တတိထားလွန်းတာပေါ့နော်အဲ့ဒါတစ်ချောက်လုံးတော့စကားတွေပြောနေတာတော့တဲ့နေရတယ်နော်အဲ့ဒါတဲ့နေပြီပြန်ကန်ကြီးကြမှာရှင်မယားတပည့်တော်ပြန်ကြွလိုက်ဦးမယ်ခင်ဗျာ
ဘာလုပ်ပါ့မလဲပြန်ကြွလိုက်ဦးမယ်ဖရာတဲ့ကြွဗျာကြွလို့ပြောမှာတပီတော့မဟုတ်ပါဦးဖရာတဲ့ပြန်မအောင်ဦးမယ်ဖရာတဲ့အဲ့ကြမှာသတိထားလို့ရင်လည်းပဲမှားတတ်တယ်ဟုတ်လားပြန်ကြွတာဟုတ်ရဲ့လားအင်းချို့ကကြတော့အဲ့ဒါအသုံးလုံးလွဲတာရှိတယ်ဦးစင်းဒီဒေအကိုလာလွဲတာရှိနော်ပါလာပြီတော့ပြောလို့ဆိုတော့ဒကာကြီးကဆွမ်းလောင်းသိင်းက तू ကတော့အဲ့ဖွဲ့တယ်မယ်တော့ချိတ်ဆုံးကပဲနော်ကြည့်ရတာတော်တော်လေးပဲဘာသာရေးဟိုကလည်းလုတ်ပုံလည်းပေါ်ပါတယ်အဲ့ဒါ तू ကကြက်ကြန္တနာရှောက်တယ်နော်ဘာလို့တုံးဆိုတော့အရှင်ဘုရားတပည့်တော်အရှင်ဘုရားကိုမိတ်ညင်တာလေးရှိလို့ပါဘုရားဘာလို့ရှင်တာလဲမိတ်ညင်တာလေးရှိလို့ပါဟာတကားတော့ဘာမှမိတ်မှာတော့လုတ်ဆမ်းမအောင်ဆိုဟာမဟုတ်ပါဘူးဘုရားရှောက်ရှင်တာပါဘုရားဟုတ်လားအဲ့ဒါမျိုးလွယ်တဲ့ကိုယ်ကာယတွေဖြစ်တတ်တယ်။သာသနာတော်ရဲ့အသုံးနှုန်းကနားလည်ဖို့လိုသလားမလိုဘူးလား။လိုတယ်။အဲ့ဒါကြောင့်ခုံကြီးရန်ကလည်းပဲလူစိတ်မပေါက်နဲ့နော်။လူကလည်းပဲကိုယ့်ရဲ့အသုံးနှုန်းတိုင်းကိုယ်သုံးဖို့လိုသလားမလိုဘူးလား။လိုတယ်။ဒီဘက်ကလည်းပဲအဲ့ဒါပြော့ညံ့ညံ့နဲ့လူပုံစံမျိုးနဲ့ဖြစ်လာရင်သာသနာဘယ်တည်လိမ့်မလဲ။ဟုတ်လား။သာသနာဆိုတာကနေတော့ပြောအောင်နေသာသနာပြုကျင်တဲ့စိတ်လေးနဲ့နေကိုနေနေတာကိုအကြောင်းပြုပြီးသာသနာတော်ဂုံကြက်တည်တက်ဖို့လိုသလားမလိုဘူးလားမနေခြင်းနဲ့တနည်းဘဇူကမှနောက်ကတနက်နဲ့ချိန်ထားတာမရှိဘူးဟုတ်လားနော်ကြက်တဲ့ချိန်ထွက်ခွာလို့မရဘူးလားနေတော့မှပြီးပြီးပြင်းပြင်းနေဖို့လိုတယ်ကိုနေတာကိုအကြောင်းပြုပြီးတော့သာသနာတော်ကြီးသိခါကြရရင်ဟုတ်လားဂုံညှိုးနှွမ်းရရင်ကို့မှာပြည့်စုံသလားမရှိဘူးလားအေးအဲ့ဒီတိုင်ရှိတယ်ကိုဒီမှာကြည့်လိုက်တဲ့ကအသုံးနှုံးကနော်မသုံးနှုတ်တဲ့အခါကျတော့ခုနပြောသလိုပဲအဲ့ဒါဘိုက်ခွေးနန်းနာမျိုးလို့ပေါ့နော်ရှင်မယားလာတွေ့လဲပါအောင်ဘုရားရှင်မယားနှက်ပြန်ကြတော့လာဘလို့အဲ့ဒါစကားတွေကဒီပုံစံမျိုးနဲ့ဖြစ်တယ်အဲ့ဒါမျိုးလှုပ်ထိုင်ရင်ဘုန်းကြီးကစားလို့ရရဲ့လားဒါပေမဲ့ကထိန်ရရင်တော့သူကသူခွေးနန်းနာပဲပြောပြောနော်ဘလို့ပဲသူကသူပင့်သွားပင့်သွားစားခွင့်ရှိတယ်တဲ့ဘာရရင်လဲကထိန်ရလို့ရှိရင်တို့သူတော်စင်များကြားဘူးမှာပေါ့နော်တခါတော့ငါတခါကြီးတယောက်ဟိုတရုတ်တခါကြီးတယောက်ဘာသာကြီးကလည်းစိတ်ဝင်စားတက်နိုင်လမြားလေးနဲ့ဆုံးလေးချက်ပြီးတော့တန်ဃာတော်များသူ့အိမ်မှာ၅ပါးပင့်ကတ်တယ်ဘယ်နှပါးပင့်ကတ်လဲ၅ပါးပင့်ပြီးတော့အဲ့ဒါကတ်တယ်နော်သူကတော့ယူယူသားသားလေးပါအဲ့ဒါမနဲ့စောစောထချက်ထားပြီးတော့အဲ့ဒါတန်ဃာတော်များကြွလာတဲ့အခါဖုံးပေးခိုင်းတယ်ဖုံးကြီးတွေကလည်းပဲဇွန်းနဲ့ခရင်နဲ့ဆိုရင်သိပ်ပြီးမဟုတ်တော့ဘူးသူဖုံးပေးတာဟိုထိုးဒီထိုးအဲ့ဒါဟိုကလေးကနည်းနည်းလေးနှိုက်ဒါလေးကနည်းနည်းလေးနှိုက်ဆိုတော့ဟိုကလှုပ်ထားရတာကပင်မှန်စားတာလေးကတုတ်စီတုတ်စီနေဆိုတော့သဘောမကျဘူးဖြစ်နေဒီကူတော်လေးအဲ့ဒါစားပြီသူတို့ကတော့ပြန်ဖုံးပေးပြီပြန်သွားကြတယ်ဒါပေမဲ့တခါကြီးကကြေနက်ရလားမကြေနက်ဘူးသူလှုပ်ထားရတာကအစိုးကြီးကထပြီးပင်ပင်ပန်းပန်းလှုပ်တာစားတော့ဘာမှစားမတော်ဘူးနည်းနည်းလေးဆိုတော့အဲ့ဒါနဲ့နောက်ထပ်တုတ်ထက်ပြီးတော့ပင်အဲ့ဒီ၅ပါးကျတော့တခါကြီးလက်သေးရရှိလားဟဲ့လားလက်သေးရရှိလာသူအားရပါရလက်သေးပြီးတော့တအားကိုဖုံးပေးတယ်နော်တအားဖုံးပေးတာကိုကြည့်ပြီးတေယုတ်ကြီးကလည်းသဘောကျတယ်နော်နဗီကနေပြုံးနေတယ်သူလှုပ်ထားတာပင်မရချိုမနဲ့ဘူးလားနဲ့တယ်အဲ့ဒါနဲ့အဲ့ဒီရန်တော်များကိုရှောက်ထားတယ်ဟေးတပည့်တော်ကသားရင်အဲ့ဒါမျိုးခွေးစားဝက်စားစားမှကြိုက်တယ်ဘလူစားမှကြိုက်တယ်အဲ့ဒါမျိုးခွေးစားဝက်စားစားပလိုက်မှကြိုက်တယ်အရင်ကိုယ်တော်တွေကလှုပ်တုပ်လှုပ်တုပ်နဲ့လှုပ်နေနော်ခွေးသားဝသားစားပြလိုက်တယ်ဆိုတော့စကားသုံးလုံးတာဟုတ်သေးလားအေးတို့သူတော်စင်များလဲအိမ်ပင့်တဲ့ခါကျခွေးသားဝသားတော့မလုပ်လိုက်တော့လားနော်အေးဒီဘက်ကဖုံးပေးကောင်းရင်လားဖေရဒါမျိုးလေးရှောက်ထားလို့တော့ရပါဟုတ်လားနော်အေးအဲ့ဒါကြောင့်မို့ဒီမှာလဲပဲကထိန်ရဟတဲ့ယဟန်ဒီအကျိုးအာနိသင်ဘယ်လိုပဲပင့်ပင်ဖုံးပေးလို့ရတယ်တဲ့ဘဏ္ဍလအတွင်း၅လအတွင်းဘဏ္ဍလအတွင်းလဲเอออเช่นยะบีเสร็จပြီးတော့မလုပ်လေနဲ့အဲ့ဒါဆိုတော့အပြစ်တွေအကုန်သိမ့်ကုန်ပါဟုတ်လားအကျိုးတရားဘယ်နှပါးရပါဘယ်3ပါးပဲရှိတယ်5ပါးတောင်ပြီးနေလိုက်ဟုတ်လားနံပါတ်1ပါးရမပန်ကြားပဲနဲ့သွားနိုင်တယ်နံပါတ်1ပါးရသင်္ကန်းတွေကိုသင်မသွားပဲနဲ့သွားလာခွင့်ရနောက်နံပါတ်3ပါးရเออအသတ်တော့ကြောင့်ဘေးမသိဘယ်လိုပဲပင့်ပင်ဖုံးပေးခွင့်မရှိဘူးလားရှိတယ်တဲ့နောက်တစ်ခုကယာဝဒတ္တစီဝရယာဝဒတ္တစီဝရဆိုတာဘာလဲလို့ပြောရင်ယန်းတော်များကသင်္ကန်းအသစ်ရလာရင်10ရက်အတွင်းဘယ်နှစ်ရက်အတွင်းအဋ္ဌံဝိကပ္ပနာပြုရတယ်တဲ့ဘာပြုကအဋ္ဌံဝိကပ္ပနာပြုရတယ်တဲ့ဘယ်နှစ်ရက်အတွင်းကထိန်ရတဲ့ယဟန်ကတော့အဲ့ဒါမျိုးမပြုဘဲနဲ့ကြော်လွန်ပြီးတော့ထားလို့ရပါတယ်တဲ့
်မရဘူးလားရတယ်အဲ့ဒါတခုဘဇူကလှုပ်ပြီးကဋ္ဌိန်တကားများကလှုပ်ပြီးဘဇူကလှုပ်ပြီးလေကဋ္ဌိန်တကားတွေကနေပြီးတော့လှုပ်ပြီးတယ်တဲ့ဘယ်နှမျိုးရတော့လေးမျိုးရသွားနံပါတ်1ကမပောင်ကြဘဲနဲ့သွားနိုင်တယ်နံပါတ်2ကသင်္ကန်းနေမတည်ဘဲနဲ့သွားနိုင်တယ်နံပါတ်3ကဘလူပြဲပြောပင်ပင်စားတော့ခွင့်ရတယ်နောက်နံပါတ်4ကအဋ္ဌံဝိကပနာမပြုဘဲနဲ့ရက်ပူလွန်ပြီးတော့ထားလို့ရတယ်ဘယ်နှမျိုးနောက်တစ်ခုကယောသတ္ထစီဝရုပ္ပါရတဲ့ကထိန်ခင်းတဲ့ကြောင်းလိုက်တွင်ထဲမှာနောက်ထပ်တယောက်ယောက်ကသင်္ကန်းလာလို့ရင်အဲ့ဒီတိုက်ခဲကတန်ကအလုံးခွဲယူရတယ်တဲ့ဟုတ်လားဗါတယ်လေကထိန်ခင်းတဲ့ကြောင်းလိုက်အတွင်နောက်ထပ်လူတဦးကနေပြီးတော့သင်္ကန်းလာလို့ရင်တပါးတည်းယူလို့ရရလားတန်ကအလုံးဆိုင်သွားတယ်ဗါဆိုင်သွားလေတန်ကအလုံးဆိုင်သွားတယ်အဲ့ဒီသင်္ကန်းကိုတန်ကအလုံးကနေခွဲပြီးတော့ယူရတယ်တဲ့ဘယ်နှမျိုးရ၅မျိုးရတယ်အဓိကကတော့ဝီနီတိခါဘုတ်တွေလွတ်သွားတာဘာလွတ်သွားတာလဲဘယ်နှပါလွတ်တာလဲအဲ့ဒီ၅ပါလွတ်အောင်ဘယ်သူကလှုပ်ကထိန်တကာကနေပြီးတော့ပြုလို့ဆောင်ရွက်ပေးတယ်တဲ့အဲ့ဒါကကထိန်ခင်းပြီးရန်တော်များရတဲ့အကျိုးဒုသူရစင်များကတော့ကိုရတဲ့အကျိုးကိုပုံမှတ်ဖို့လိုတယ်ကထိန်အလူရှင်တို့ကြတော့အကျိုးတရားဘယ်နှပါရတယ်လဲဆိုတော့၅ပါးရတယ်တဲ့ဘယ်နှပါးရ၅ပါးပါအဲ့ဒါ၅ပါးကဘာတွေလဲပြောရင်နံပါတ်၁ခยีသွားရင်အန္တရာယ်ကင်းတယ်တဲ့ဘာတယ်လဲခยีသွားလာတဲ့အခါမှာဘာဖြစ်လဲအန္တရာယ်ကင်းတယ်ကင်းသလားမကင်းဘူးလားစစ်စစ်မှန်မှန်ကထိန်သာခင်းထားရင်အဲ့ဒီပုဂ္ဂိုလ်ဒီခยีသွားရင်အန္တရာယ်မကြုံဘူးတဲ့တချို့ကခยีသွားနေတယ်သွားလိုက်တာနဲ့တပြိုင်နဲ့ပြဿနာကတက်တာပဲဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်ကထိန်စစ်စစ်မှန်မှန်ခင်းထားတဲ့ပုဂ္ဂိုလ်ဒီခยีသွားတော့မှ accident ဖြစ်တာမျိုးတို့အန္တရာယ်တစ်ခုခုဖြစ်တာမျိုးတို့တကယ်မကြုံပါဘူးနော်အဲ့ဒါကြောင့်နံပါတ်၁ဘာကြိုးတရားရလဲခยีသွားရင်အန္တရာယ်ကင်းတယ်တဲ့နောက်နံပါတ်၂ကပစ္စည်းဥစ္စာများအန္တရာယ်ကင်းတယ်တဲ့ဘာကင်းပစ္စည်းဥစ္စာများအန္တရာယ်ကင်းတယ်ပြောကြည့်ပေါ့ဗါတယ်လေခုတို့သူတော်စင်တို့သာမန်ပုဂ္ဂိုလ်ရဲ့ပစ္စည်းများကြတော့ရေမီမင်းခိုးသူမချစ်မနစ်သက်တဲ့သူလို့အန္တရာယ်တွေရှိသလားမရှိဘူးလားအဲ့ဒီအန္တရာယ်နဲ့ကြုံပြီးတော့ပစ္စည်းများပြီးပျက်စီးသွားတတ်ကထိန်ခင်းထားပြီးတော့ကထိန်ကိုကြက်ကြက်နန်းနန်းခင်းခွင့်ရလိုက်တဲ့ပုဂ္ဂိုလ်ခင်းလေခင်းထားတဲ့ပုဂ္ဂိုလ်ကြတော့သူပစ္စည်းများဘာဖြစ်လဲအန္တရာယ်ကင်းတယ်တဲ့ဘာကင်းဘယ်နှမျိုးရနှစ်ကပစ္စည်းဥစ္စာများအန္တရာယ်ကင်းတယ်နောက်နံပါတ်3အစာအစိတ်မသိမ့်ဘူးတဲ့ဘာမသိမ့်ဘူးလဲအစာအစိတ်မသိမ့်ဘူးတဲ့ကထိန်ခင်းထားတဲ့ပုဂ္ဂိုလ်ဒီမှားပြီးတော့စားမိအောင်တော့အဲ့ဒီပုဂ္ဂိုလ်ဒီအစိတ်သိဉင်းမှกินတယ်တဲ့စားတော့မယ်ဆိုရင်လည်းပဲမစားဖြစ်အောင်တမျိုးမျိုးနဲ့ကြံဖန်ပြီးတော့လွဲအောင်လုပ်တယ်ဟုတ်လားအဲ့ဒါဒီဘာရဲ့အကျိုးတရားကထိန်ရဲ့အကျိုးတရားဘဏ္ဍပါယခဲပြောကြည့်ပါဘာတွေလဲလဲနောက်တစ်ခုကကြတော့ရထားတဲ့စီးစိမ်ဥစ္စာခိုင်မြဲတယ်တဲ့ဗါတယ်လေရထားတဲ့စီးစိမ်ဥစ္စာခိုင်မြဲတယ်ပြောကြည့်ပါဦးဒီနန်းလေးမှာကြည့်လိုက်လို့ရှိရင်ပစ္စည်းဥစ္စာကလည်းပဲချို့ကဝယ်တယ်ပစ္စည်းအသစ်ဆန်းလေးရလာတယ်သိမ့်မကြဘူးပြန်ထုတ်လိုက်ရတယ်အတော်လေးနေအင်အားပြန်ယူတယ်ပြန်ဝယ်တယ်သိပ်မကြဘူးပြန်ထုတ်လိုက်ရတယ်အဲ့ဒါမျိုးရှိသလားမရှိဘူးလားအေးအဲ့ဒါမျိုးမတည်မြဲတာတွေရှိကထင်ခင်းထားတဲ့ပုဂ္ဂိုလ်ကတော့အဲ့ဒါမျိုးမဟုတ်တော့ဘဲနဲ့ရထားရှိထားတဲ့ပစ္စည်းဘာဖြစ်လဲခိုင်မြဲတယ်တဲ့ဘယ်နှမျိုးရခဲပြောကြည့်ပါဦးဘာတွေလဲလဲဘယ်နှမျိုးရ
နောက်တစ်ခုကကြတော့မရဘူးသေးတဲ့စီးစဉ်ဥစ္စာအတိတ်အဆန်းများရတဲ့တဲ့ဗါတယ်လေမရဘူးသေးတဲ့စီးစဉ်ဥစ္စာအတိတ်အဆန်းများရတဲ့တဲ့ဘယ်နှမျိုးရတို့သူတော်စင်များလောကမှာပစ္စည်းအတိတ်ဆန်းတွေထွက်တာမရှိဘူးလားအဲ့ဒီပစ္စည်းအတိတ်ဆန်းများကိုကထိန်ခင်းထားတဲ့ဒကာများတက္ကမများသည်ကြံဖန်ပြီးတော့ရလာတတ်တယ်တဲ့အဲ့ဒါဒီဘာရဲ့အကျိုးတရားကဲစူပေါင်းလိုက်ရင်ဘယ်နှမျိုးမှတ်မိရလားအင်းမမှတ်မိလဲ10အထိရောက်သွားပြီနံဘက်ကဟုတ်လားနော်မမှတ်မိလဲပြီးတော့မှမှတ်မိလဲပြီးတော့မှဟုတ်လားမှတ်မိဖို့လိုသလားမလိုဘူးလားမလိုပါဘူးဘာလို့လဲပြောရင်တစ်နှစ်လာလဲကထိန်တရားနောက်နှစ်လာလဲကထိန်တရားဆိုရှိပဲတတ်တော့ချောတိုင်းတက်တယ်လို့ဖြစ်နော်အပေါ်နှံ့ရောက်ခံနေကြပြုတ်ပြုတ်ကြတယ်လို့ဖြစ်နေအဲဒါကြောင့်ဒီနှစ်ကထိန်တရားကြကြနာနာနာထားရင်ကိုကကထိန်သွားလျှောက်ကြတဲ့ကအရှင်မယားတပည့်တော်တို့နော်ဒီအသင်းအဖွဲ့ရေရှည်တည်ဖို့ရအတွက်အကြောင်းလေးဟောပြပါဗျာဓမ္မမွေလောကလူသားတွေတယောက်နဲ့တယောက်မေတ္တာထားတတ်ဖို့ရလေးဟောပြပါဗျာလျှောက်ထားလို့မရဘူးလားဟင်အဲ့ဒါမျိုးတောင်လို့လို့ရတယ်ဟောလားကဲအားလုံးပေါင်းလိုက်တော့ဆယ်ချက်ထိမပြီးဘူးလားပြီးသွားပြီအဲ့ဒါကြောင့်တရားကောင်းစီကဗာပေးတာကထိန်လူကကြိုကြည်လာဗာတယ်လေကထိန်လူကကြိုကြည်လာဥစဉ်ပြောခဲ့တဲ့တရားကိုပြန်ပြီးတော့ခြုံငုံပြီးတော့ကြည့်ရင်ကထိန်ရဲ့နောက်ခံသမိုင်းကြောင်းကိုကြီးကပါဝေယကတိုင်းသားယဟန်30တို့ကိုအကြောင်းပြုပြီးတော့ဘုရားရှင်ကိုတော်မြတ်ကနေပြီးတော့တာဝေထီပြီစေတဝန်เจ้าမှာခွင့်ပြုခဲ့ရာကနေစပြီးကထိန်ဟာပေါ်ပေါက်လာတာဖြစ်ပါတယ်ဒီယဟန်တွေကိုဘာကြောင့်ခွင့်ပြုတာလဲပြောရင်ဒီယဟန်များသည်တိစီဝရိဓုတင်ဆောင်တဲ့ယဟန်တိစီဝရိဓုတင်ဆောင်တဲ့ဆိုဒီမှာဒီသင်္ကန်းသုံးတယ်နဲ့ညကင်းညင့်ကင်းပြီးနေလို့မရဘူးဘယ်သွားသွားပါသွားရတဲ့သင်္ကန်းကိုတိစီဝရိဓုတင်ဆောင်တာဘာဆောင်တာလဲနောက်တစ်ခုကကထိန်ဆိုတာတဲ့ဘယ်ကလာတာလဲပြောရင်ပါဠိစကားကဋ္ဌိနာကနေလာတယ်အဲ့ဒါကိုမှအသက်လေးတင်လိုက်တော့ကထိန်မြန်မာလူပြောလို့ရှိရင်ကထိန်ခင်းတဲ့ကျောင်းတိုက်အတွင်းမှာအကျိုးတရား၅ပါးကိုခိုင်မြဲစေတတ်တဲ့အတွက်ကြောင့်ကထိန်နဲ့ကထိန်ခင်းခြင်းဆိုဒီမှာသင်္ကန်းတွေဖြန့်တာမဟုတ်ဘူးကာလကိုဖြန့်လိုက်တာဘာကိုဖြန့်မူရင်းကကထိန်ကာလတည်တရင်ကျော်လာပြေကျော်တရက်နေ့ကနေသံဃာမုံလာပြေနေ့ကြီးတလအဲ့ဒီကနေကျေထွက်သွားလိုက်တာဘယ်လာပြေထီရောက်သံဃာလာပြေနေ့ထီဘလောက်ထီကျေသွားငါလာထီကျေသွားတာအဲ့ဒါကိုကထိန်ခင်းခြင်းကထိန်ခင်းနိုင်တဲ့ကာလကတော့တရင်ကျော်လာပြေကျော်တရက်ကနေတဇောင်းမုံလာပြေနေသည်တလအဲ့ဒီတလအတွင်ခင်းရင်ခင်းမခင်းရင်အဲ့ဒီပုံပုံများသည်ကထိန်ထမြောက်ရလားကိုကပစ္စည်းများအလုံးစုမပြီးသေးရင်တောင်းပါနော်ကထိန်ရာသည်အတွင်းထဲမှာဘုန်းကြီးကြောင်သွားပြီးတော့ကထိန်သင်္ကန်းကိုကတ်ပြီးကထိန်ကျူခင်းထားလို့မရဘူးလားနောင်ကြမှာအဲ့ဒါပစ္စည်းများကိုပို့ပေးဟုတ်လားအဲ့ဒီတိုင်ခင်းလို့ရနောက်ကထိန်လျာသင်္ကန်းရဲ့အင်္ဂါဘယ်နှပါ၅ပါးဘာသင်္ကန်းနေလဲအရင်နမိတ်ပြပြီးတောင်းတဲ့သင်္ကန်းမဖြစ်ရဘူးနောက်ကထိန်ခင်းနိုင်သည့်သင်္ကန်းဘယ်နှမျိုးကဲအဲ့ဒါတွေကသင်္မိုင်းဧကတိနတ်သက်သင်္ကန်းနောက်ကထိန်ခံထိုက်သည့်ယဟန်ရဲ့အင်္ဂါဘယ်နှပါးဘာတွေလဲပြောရင်ပုရိမဝါကျွတ်တဲ့ယဟန်ဖြစ်ရမယ်ဝါကျူးဝါဖြက်ဝါမကတ်တဲ့ယဟန်မဟုတ်ရနောက်ကထိန်ခင်းမုံအစဉ်ဘယ်နှမျိုးကဲအချင်းကျုပ်လေးပြောရင်ခံရွေးသေးနေသောထိုခြင်းတင်ခင်းလူမောတာဘယ်နှချက်
နောက်ကထင်ခင်းပြီးတဲ့ယံများရတဲ့အကျိုးတရားဘယ်နှပါနံပါတ်1ဘာယမပန်ကြားပဲသွာလာခွင့်ရတယ်သင်္ကန်းသုံးနယ်ကိုဘယ်ပုံစံမျိုးနဲ့ပင့်ပင်စားတော့ခွင့်ရတယ်ဒေရှံဝိကပနာမပြုဘဲနဲ့သင်္ကန်းကိုထားလို့ရတယ်နောက်တစ်ခုကသင်္ကန်းလာပြီးတော့လှူဒန်းထားရင်သံဃာအားလုံးနဲ့အဲခွဲဝေပြီးတော့ယူရတယ်တဲ့ဘယ်နှမျိုးကထင်အလူရှင်တွေရတဲ့အကျိုးကြဘယ်နှပါကဲပါရိယာသူပေါင်းဘယ်နှပါအဲ့ဒါကြောင့်တို့သူတော်စင်များမရသေးတဲ့စီစဉ်ဥစ္စာရခြင်းရင်ကထိန်ခင်းပါရထားတဲ့ပစ္စည်းများထာဝရအိမ်မှာတည်မြဲခြင်းရင်ကထိန်ခင်းပါအစာစိတ်တောက်တည်ကင်းခြင်းရင်ကထိန်ခင်းရမယ်ပစ္စည်းဥစ္စာများအန္တရာယ်ကင်းခြင်းရင်ကထိန်ခင်းရမယ်နောက်တစ်ခုကခရီးသွားတဲ့အခါအန္တရာယ်ကင်းခြင်းရင်ကထိန်ခင်းရမယ်အဲ့ဒါကြောင့်ကထိန်ဟာတကယ်ကြက်ကြက်နန္ဒခင်းတဲ့ရင်ကထိန်လူကအကျိုးကြီးသလားမကြီးဘူးလားကြီးပါပါအဲ့ဒါကြောင့်တရားကောင်းစီဘာပေးထားကထိန်ပါဘုရားကဲတို့သူတော်စင်မြတ်ခုတရားပြီးသွားဆိုတော့ဘုသူတ္တရသလားမရဘူးလားအဲ့ဒါဒီဥစဉ်တို့ဘကဖြည့်စည်းပေးရမယ်တာဝန်ကျင့်တာမကျင့်တာဒီတို့သူတော်စင်တို့ရဲ့တာဝန်ကျင့်ဉဏ်လေရမကြင်ញင်လဲရတယ်ဟုတ်လားကောင်းတာကတော့သိအောင်လို့ကြင့်ဖို့လို့သလားမလို့လားအေးအဲ့ဒါမျိုးကြင်ရင်တော့ဥစဉ်တို့လဲသွားရလာရဟောပြောရချို့နဲ့ပါတယ်တို့သူတော်စင်များလဲနာရချို့မနဲ့ဘူးလားအေးအဲ့ဒါကြောင့်ယနေ့ကြွရောက်လာကြတဲ့အလုံးတော်သူတော်စင်ပြိသက်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်ကြီးနဲ့လည်းပဲတွေ့နေတဲ့အခိုက်အတန့်မှာထူးခြားတဲ့ကထိန်ကိုခင်းပြအောင်ခင်းနိုင်တဲ့ပုဂ္ဂိုလ်များဖြစ်ကြကုန်ပြီ၍တပည့်တော်တို့သည်ဝဘဝဒုရုနှင့်မဉ္ဉံဖုန်ဉ္ဉံနိဗ္ဗာန်တရားတော်မြတ်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သောဟူ၍ပေါင်းစုကတောင်းစုပထနာပြုလိုက်ကြကုန်ရသည်ကဲရှိကဥစဉ်ကတစ်ခေါက်ဆိုပေးမယ်တို့သူတော်စင်များကသုံးခေါက်စီဆိုကြရအောင်ဗုဒ္ဓသာသနာနေယောင်ဝါရှေးကြလင်းစေသောဒေသနာတင်ညိတံဒေနသဘေဒုက္ခယံဒုဇနာဣဋ္ဌသမင်ကိနောမေမယာဒေသကားဖြစ်သောတရားဟောဆရာငါသည်ဓမ္မဒေသနာတင်ညိတံတရားတော်နှင့်ဆက်ရှင်သောယံမဟာဘုံညံအကျဉ်ဓမ္မဒါနတရားအလူကိုပေးလူရာချင်းတည်ဟုသောပုံညကရိယာကုသိုလ်ထုကိုသင်စီတံတရားလူလာအမျိုးကောင်းသာမျိုးကောင်းသမီးအပေါင်းသူတော်ကောင်းတို့နှင့်စုပေါင်း၍ဖြည့်စီပူလိုက်ရပါပေ၏ဒုံမေဟိပိတရားဖြစ်ခင်စိတ်ကောင်းဝင်ကြကုန်သောသင်သူတော်စဉ်ပရိသတ်အပေါင်းသူတော်ကောင်းတို့သည်လည်းပဲယမဟာဘုံညံအကျဉ်ဓမ္မတဝနာတရားတော်ကိုကြားနာရခြင်းတည်းဟုသောဘုံညကရိယာကုသိုလ်ထုကို
Then Zidang Gong Swamma Dwi Phe Sibu Laya Vabhi Vim Dinato Sibu Dhammada Na Dhammadava Na Bhamya Gariya Kudo Thujyam Tabi Luayaya Na Achyabhya Yama Majwim Kabin Odong Long Zong Gondo Tata Dungagasa Tatawa Mandamya Nanda Dodi Eta damengi no mimiro lola down da jare Eta mingala chabya do ne jizo nya gondi chye yue Dukha yam duya nigasa nigan yadi bawa dayao Chanyam mama chanyam dada Shito munainja baze gondati